ကျမတို့ဟာတန်ရှင်သောဝိညာဉ်တော်အရင်အထက်ပို့လို့ရတယ်။တန်ရှင်သောဝိညာဉ်တော်ကိုမပါဘဲနဲ့ကျမတို့သွားလို့မရဘူးဖြစ်တယ်။ယေရှုကိုယ်တိုင်ကပြောတယ်တပည့်တော်တွေကိုတမန်တော်ဝိတ္ထုမှာတမန်တော်ဝိတ္ထုခန်းကြီး7အငယ်5ကနေ9မှာယေရှုကတပည့်တော်တွေကိုမှားတယ်။ငါသွားလို့ရှိရင်ယေရုရှလင်မြို့ကနေမထွက်ဖဲနဲ့ဒီမြို့မှာတန်ရှင်သောဝိညာဉ်တော်ကိုဆောင်းပါဝိညာဉ်တော်ကိုမခံရသေးပဲနဲ့ဘေးကမှမသွားနဲ့ဟာကိုရောလေဒီတပည့်တွေကတာမန်လူတွေမှမဟုတ်တာသုံးလကျန်းစာကြောင့်စဉ်းစားတာမဟုတ်သုံးနှစ်လုံးလုံးယေရှုနဲ့နေခဲ့တာသုံးနှစ်လုံးလုံးကဘာအကောင်းဆုံး teacher ရဲ့အောက်မှာ rabbi ရဲ့အောက်မှာဝန်ခံပြီးတော့ကျောင်းမှာပဲသင်တာမဟုတ်အိမ်မှာရောမနက်ကောနေ့ရောညရောတောင်ပေါ်ရောတောင်အောက်တီကောဂျီဘော်ရီယောအကုန်လုံးတင်ပြီးယေရှုနဲ့အတူတူယေရှုရဲ့ details သူတို့အများကြီးသိမိတယ်အမေယေရှုခရစ်တော်ကပြောတယ်မလုံလောက်သေးဘူးမင်းတို့ကမင်းတို့အရင်တည်သွားပြီလို့မထင်နဲ့သုံးလကျန်းစာကြောင့်ဆင်းလို့အရင်တည်သွားပြီလို့မထင်နဲ့သုံးနှစ်ကျန်းစာကြောင့်ပြီလို့အရင်တည်သွားပြီမထင်နဲ့6နှစ်ကျန်းစာကြောင်ပြီးလို့လည်းအရင်တည်သွားပြီမထင်နဲ့အမတို့ဆောင်းနိုင်ရင်ကြာလို့အရင်တည်သွားပြီမထင်နဲ့အရင်တော်တဲ့ခေါင်းဆောင်နေနားမှာနေလို့အရင်တည်သွားပြီမထင်နဲ့哦ဟာလေလုယာဧတမတည်သေးဘူးဖြစ်တယ်ဘာကြောင့်မလဲဆိုကျမတို့ကတည်တာမတည်တာနဲ့ဖယားတခင်ကသုံးလို့မရကျမတို့ကိုဖယားတခင်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝမှာပဲဖယားတခင်သုံးလို့ရတာဖြစ်တယ်ဝိညာဉ်တော်ရဲ့မင်းနဲ့ပြည့်ဝမှာပဲဖခင်သုံးလို့ရမှာဖြစ်တယ်။ယေရှုကဖခင်ရဲ့ ministry ကိုဒီလူတွေဟာတကယ်ပဲကမ္ဘာလုံးထိသိဆောင်သွားမယ်ဆိုယေရှုသိတယ်။အမဲလို့လို့ဖို့အတွက်အသိပညာနဲ့သွားလို့မရ။ lecture နဲ့သွားလို့မရ။ဒီဝိညာဉ်တော်ဖခင်တခင်ရဲ့ဖြည့်ပေးခြင်းကိုလိုအပ်တယ်။ဝိညာဉ်တော်စီကနေလာတဲ့မိကိုလိုအပ်တယ်။ယောဟန်ကပြောတယ်ငါကတင်တို့ကိုရေ၌ပရိဇံပေးဖို့လာတယ်အမေထိုးသူမူကမီး၌တင်တို့ကိုပရိဇံပေးမယ်အဲ့ဒီမီးမခံရသေးဘဲနဲ့ဘာမှလုပ်လို့မရအောင်ဖြစ်တယ်ယေရှုခရစ်တော်ကိုယ်တိုင်ပဲလေဒီမိကြီးမှာ30နှစ်30လာပြီးတော့လူစားတိခံနေနှစ်30ဒါပေမဲ့နှစ်30အတွင်းမှာယေရှုဘာမှမလုပ်ဗိမာန်တော်မှာတစ်ခါတရားဟောတာလွယ်လို့အရာတွေယေရှုခရစ်တော်လုပ်တဲ့ ministry ကိုကျမတို့မမြင်ရဘုရားစင်စစ်ဖြစ်တယ်နော်ဘုရားစင်စစ်ပြလဲပင်နှစ်30လုံးလုံးမြေကြီးမှာဘာလုံးဘာမှလုံးလို့မရဘာမှမလုပ်ဘာမှလုပ်တာမတန်းတင်တာမတွေ့ရဒါမဲ့တရက်မှာဗတ္တိဇံဆရာယောဟန်ရဲ့ဗတ္တိဇံခံတဲ့နေရာသူသွားပြီဗတ္တိဇံခံသူ့အပေါ်မှာကောင်းကင်ဖွင့်လိုက်တယ်။အဲဒီကမှတန်ရှင်သောဝိညာဉ်တော်ကဂျုံးငက်ကဲ့သို့သူ့ပေါ်မှာစင်တယ်။တန်ရှင်သောဝိညာဉ်တော်စင်တပြီးတဲ့အခါမှာစပြီးတော့ယေရှု ministry ကအစပြုတော်တာဖြစ်တယ်။ယေရှု ministry ကကောင်းကင်ကမိကိုမခံမင်းနဲ့မဆောက်။ယေရှု ministry ကသူ့ဘာတိလဲဆိုတာနဲ့မဆောက်။ယေရှု ministry ကလူရဲ့အစွမ်းတက်တဲ့ဉာဏ်ပညာတွေနဲ့မတော်ယေရှု ministry ကတန်ရှင်သောဝိညာဉ်တော်ရဲ့မီးနဲ့တွားတာဖြစ်တယ်ဒီနေ့မီးကကျမတို့မရှိမဖြစ်လို့ရတဲ့အရာဖြစ်တယ်ကျမနဲ့တူဝင်ခံမအောင်တန်ရှင်သောဝိညာဉ်တော်ကိုမီးကျွန်တော်ကိုပေးပါ hallelujah ယေရှုဝိညာဉ်တော်ရဲ့မီးကိုလည်းခံပြီးတော့တောင်ပေါ်ကနေဆင်းလာတဲ့အခါမှာရ40ဆာရှောင်းပြီးတော့တောင်ပေါ်ကနေဆင်းလာတဲ့အခါမှာယေရှုလုတ်တဲ့နမိတ်လက္ခဏာဘလို့ဒီမှာမှတ်တမ်းတင်ထားလဲဆိုရင်လူကာ4အငယ်14 15မှာလူကာ4အငယ်14 15မှာယေရှုသည်ဝိညာဉ်တော်တကူတော်နဲ့ဂါလိလဲပြည်သို့ပြန်၍သတင်းတော်သည်ပဝန်းကျင်အရက်ရက်တို့၌နံပြာကြိုးစိုးလေ၏Hello, I kid on Facebook, Michelle. TikTok, Michelle.
ဘလို့ဖြစ်ပြီးတော့ယေရှုသတင်းတော်ကနှံ့ပြပြီးတော့ကြော်စိုးတာလေဘေးအရာကယေရှုသတင်းတော်ကိုနှံ့ပြပြီးကြော်စိုးစရာလေတန်ရှင်သောဝိညာဉ်တော်ရဲ့မိကကြော်စိုးစေတာဖြစ်တယ်မိစေတိလားမိက vibration ရှိတယ်မိကအတန်ရှိတယ်ဒါပေမဲ့မိရဲ့အတန်ကြားတယ်ကြားဘူးလားမိကမိလောင်တဲ့အခါမှာအားကြောင့်လို့တူတူ chemical reaction ဖြစ်လို့အထဲထဲမှာမီးက frequency ရှိတယ်။မီးကအတန်ရှိတယ်။မီးက vibration ရှိတယ်။ vibration ဆိုတုံလို့စီတယ်။မီးက hallelujah hallelujah ဒီတန်ရှင်တော်ဝိညာဉ်တော်မီးကလှုပ်ရှားစေ။အားကြောင့်ဝိညာဉ်တော်မီးနဲ့ပြည့်ဝတဲ့လူရဲ့အနာမှာတောင်းရင်လူတွေကလဲသွားတာဖြစ်တယ်။ဝိညာဉ်တော်ပြည့်ဝတဲ့လူရဲ့အနာကိုတောင်းရင်လူတွေတုံနေတာဖြစ်တယ်။ဘာကြောင့်လဲမသိဘူးအချို့လူတွေကျမတို့နားကိုလာတုံနေတယ်တခါကကျမတရားဆိုရီကျောင်းသားကျောင်းသူတွေအင်တာဗျူးတာကျမကိုကြည့်ရတဲ့အခါငိုရောဟေးကျမဘာဖြစ်တာလဲကျမဘာမှလည်းမလုပ်မိပါဘူးသူဘာဖြစ်လို့လဲမသိဘူးတဲ့ဝိညာဉ်တော်ရဲ့မျက်မှောက်တော်ခံစားရလို့ဝိညာဉ်တော်ရဲ့မျက်မှောက်တော်ခံစားရလို့ဟာလေလုယဝိညာဉ်တော်ရဲ့မိကအတန်ရှိတင်ကိုတင်ချင်ညာစရာမလို့ဝိညာဉ်တော်မိတဲ့ပုံမှာရှင့်ရင်လူတွေကတင့်ကိုလာရှာလိမ့်မယ်ဝိညာဉ်တော်မိကတည်င်းတော်ကိုနေရာအနှံ့အပြောင်းပြန့်နှံ့စေတာဖြစ်တယ်။ဟာလေလုယာ။တင်တဲ့ကိုတင်ကြောညာနေရတယ်ဆိုရင်တော့တခုခုတော့မားနေတယ်။တင့်အတန်တင့်ကိုလူတွေကလာရှာရလိမ့်မယ်။တင်ဘက်ကနေအဲ့ဒီမီးနဲ့ပဲပြေးဖို့ရန်အတွက်လို့အဲ့ဒီမီးနဲ့မပြည့်ရင်တော့ကျမတို့ကနီလန်ပေါင်းစုံနဲ့စူးစမ်းနေအောင်။ဒါပေမဲ့အဲ့ဒီမီးနဲ့တင်ပြည့်ပြီဆိုရင်တင်ဟာတာမန်လူမဟုတ်ဘူးဆိုတော့လူတွေမျက်စိထဲမှာသိတယ်ငါအမှုတော်ဆောင်ပါလို့တော့ပြောစရာမလိုလူတွေကတင်အမှုတော်ဆောင်မတန်းသိတယ်အချို့လူတွေကမီးမရှိတော့အမှုတော်ဆောင်မမသိအောင်လူဘသူကမှသူ့အမှုတော်ဆောင်မတော့မသိဘာဖြစ်လို့ဆိုမီးမရှိတော့မီးရှိတဲ့လူကဘာရာဒူးမှမရှိရင်တော့မှသူဟာတစုံတယောက်ဖြစ်နေဆိုပြီးလူတွေကလာပြီးဆူတောင်းခံမှာဖြစ်တယ် You need fire We need fire Oh hallelujahတန်ရှင်တော်ဝိညာဉ်တော်ရဲ့မီးမရှိဘဲနဲ့ကျမတို့အမှုတော်ဆောင်လို့မရဘူးဝိညာဉ်တော်ကလူတွေကိုတင့်အကြောင်းကိုတည်ဆောင်သွားပေးတာဖြစ်တယ်ဝိညာဉ်တော်ရဲ့မီးကလူတွေကိုသွားပြီးတုတ်ထီတာဖြစ်တယ်လူတွေအထင်းမှာမနေနိုင် burning ဖြစ်နေ hallelujah မီးလောင်ရင်တစ်မျိုးလုံးကလာကြည့်ရဘာမှမဟုတ်ရင်တော့ဘေးရင်ကကလကလေးတွေဖွင့်ပြီးတော့နော်ပရင်းပေါက်လေးတွေချောင်းပြီးတော့ချီချီချီမီးလောင်မီးလောင်အားလုံးဝိုင်းကြည့်ရစ်တင်တာမီးလောင်နေတယ်ဆိုရင်တကယ်မီးလောင်နဲ့ရှုံချီသူဖြစ်တယ်ဆိုရင်တကယ်မီးလောင်နဲ့အမှုတော်ဆောင်ဖြစ်တယ်ဆိုရင်ဒီတင်ကိုလူတွေကဝိုင်းကြည့်တယ်လို့ဖြစ်လာတယ်ဟာလေလုယာကျမတို့မြန်မာနိုင်ငံဖခင်တခင်ဝိညာဉ်မီးနဲ့လောင်ဖို့လိုတယ်ကျမတို့မြန်မာလူမျိုးတွေကဝိညာဉ်မီးနဲ့လောင်ဖို့လိုတယ်အဲဆိုရင်မြန်မာနိုင်ငံကိုလူတိုင်းရဲ့ attention ရောက်လာလိမ့်မယ်Hallelujah လူတိုင်းရဲ့ attention လူတွေမြန်မာပြည်ကိုလာမှာအခြားကြောင့်မို့အခုချိန်မှာမလာခြင်းဆုံးနေရာဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဝိညာဉ်တော်မီးလှုပ်ရှားတယ်ဆိုရင်ဝိညာဉ်တော်မီးအားကြီးစွာရှိရဲ့ဆိုရင်လူတွေအလာခြင်းဆုံးနေရာဖြစ်သွားလိမ့်မယ်ဝိညာဉ်တော်မီးကိုခံပြီးမှယေရှုကစပြီးတော့ကြီးညာတယ်လူကခဏလေးငယ်၁၈ဆက်ကောမှာသာရပြိုင်ဝိညာဉ်တော်ဒီငါအပေါ်၌တည်တော်မူ၏အချောင်းမူကစည်ရဲတော့သူတို့ကဝမ်းမြောက်စရာတည်င်းကိုကြားပြောခြင်းကငါ့ကိုဗိတ်သိပ်ပေးတော်မူ၏။ဘေးချိန်မှာမှယေရှုစပြောလေ။ဝိညာဉ်တော်မီးကိုခံပြီးမှစပြောတာ။ဆက်ရှင်နဲ့မှလည်းမပြောဘူး။20မှလည်းမပြောဘူး။30အထိမပြောဘူး။ဖျားကိုယ်တိုင်တော့တာ။ Omniscient God ဆိုရင်အရာအလုံးကိုသိတဲ့ဖျားဒါပေမဲ့ဒီမြေကြီးမှာအလုံးလုံးမယ်ဆိုရင်ဝိညာဉ်တော်မီးမခံဘဲနဲ့လှုပ်လို့မရအောင်တင်းအတင်ဘလောက်ပဲတိတိဂရီလိုပဲတိတိဟေပြဲလိုပဲတိတိဝိညာဉ်တော်မီးမခံဘူးဆိုရင်ဘာမှလှုပ်လို့မရအောင်ဖြစ်တယ်ဟာလေလုယာဝိညာဉ်တော်မီးခံပြီးတဲ့အခါမှာယေရှုကစပြီးတော့ခြေလက်သေးတဲ့သူတွေကျမ်းမစီမျက်စိမမြင်တဲ့သူတွေပြောင်းမြင်စေခြုံတော်မြခံတဲ့သူလွတ်မြောက်စေစင်ရဲတဲ့သူတွေကိုချမ်းသာစေညင်စိတ်ခံရတဲ့သူတွေကိုလွတ်မြောက်စေခန္ဓာလာမရေဘာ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 ရှန်တာ we need fire
God, we need fire. God, our generation need fire. God, we need fire. Holy Spirit, we need fire. Hallelujah. Hallelujah. ဘုရားကျွန်တော်ဝိညာဉ်တော်ရဲ့မီးအကြောင်းကိုပဲမသိခြင်းအဲ့ဒီမီးနဲ့တွေ့ခြင်းအဲ့ဒီမီးနဲ့ဖြည့်ပေးခြင်းဒီညမှာခံယူခြင်းနဲ့ဘုရားကျွန်တော်တို့ knowledge နဲ့ပဲမတော်ခြင်း experience လို့ခြင်းနဲ့ကိုယ်တည်တာပဲမဟုတ်ရခြင်းနဲ့ပိုင်းဆိုင်ခြင်းနဲ့ကျွန်တော်တို့ဒီညမှာဖြည့်ပေးပါဒီညဟာဝိညာဉ်တော်မီးနဲ့ကျွန်တော်နဲ့ encounter ဖြစ်တဲ့ညဖြစ်ပါတယ်ဒီညဝိညာဉ်တော်မင်းနဲ့ကျွန်တော်နဲ့ဆုံတွေ့တဲ့ညဖြစ်ပါကျွန်တော်ဘဝရဲ့ breakthrough ဖြစ်တဲ့ညကျွန်တော်ဘဝရဲ့ပြောင်းလဲမှုတွေစဖြစ်တဲ့ညဒီညပြကိုရမှတ်သားပေးပါခုကျွန်တော်တို့မျောလင့်ပါတယ်ကျွန်တော်ရှာငတ်ပါတယ်ဝိညာဉ်တော် hallelujah hallelujah ဖျားတခင်လူတွေဖျားတခင်လူတွေဝိညာဉ်တော်နဲ့ပြေးွားတဲ့သူဖះလူလို့ပြောပြီးသင်ဝိညာဉ်တော်နဲ့မပြေဝဘူးဆိုသင်လိန်တာဖြစ်တယ်။ယေရှုရဲ့တပည့်တော်တွေယေရှုနောက်3နှစ်လိုက်ခဲ့တာ။ဝိညာဉ်တော်မီးနဲ့မပြေဝတဲ့အတွက်ယေရှုကပြောတယ်မင်းတို့ဘာမှမလုပ်နဲ့ဘာမှလုပ်လို့ထူးခြားမှာမဟုတ်။ယေရှုကိုယ်တိုင် तू သင်ပေးခဲ့တဲ့တပည့်တွေ तू စိတ်မချဘူး။ဝိညာဉ်တော်မီးမပိုင်ဘသူကမှမလုံခြုံဘူးဖြစ်တယ်။ဝိညာဉ်တော်မီးမပိုင်ဝိညာဉ်ရဲ့နေပေမှာကျမတို့ကအခွင့်အာဏာမရှိသေးဘူး။ဒါကြောင့်ယေရှုကပြောတယ်သွားမဆန်းကြည့်နဲ့ ministry ကိုသွားပြီးမဆန်းနဲ့ဝိညာဉ်တော်မီးမပါဘဲနဲ့သွားမဆန်းနဲ့ဗတိဇံစရာယောဟန်ကဝိညာဉ်တော်မီးနဲ့ပြည့်တဲ့အမှုတော်ဆောင်ဖြစ်တယ်ဒါကြောင့်မလို့သူရှိတဲ့တောတွေကိုလူတွေကလာပြီးဗတိဇံခံတကယ်တော့သူကတောမှာနေတာ wilderness လို့ခေါ် wilderness ဆိုရိုးရိုးတာတာရရာတောမျိုးမဟုတ်ခေါင်းခေါင်းဖြစ်တယ်။ဒါပေမဲ့ wilderness တဲ့ကိုလူတွေကလာပြီးတော့ဗတ္တိဇံခံတယ်။တင်ပမာနေလေ။တိုးထဲမှာနေတာလား။မြန်မာပြည်မှာနေတာလား။ Afghanistan မှာနေတာ။ဘယ်နားမှာပဲနေနေ။ဘလို့ခက်ခဲတဲ့နေရာဖြစ်ဖြစ်ဘလို့ကြမ်းတမ်းတဲ့နေရာပဲဖြစ်ဖြစ်။ဝိညာဉ်တော်မီးရှိတဲ့လူစီကိုလူတွေကလာမှာဖြစ်တယ်။ကျမတို့ကလူတွေစီဘဝဘဝစနိုင်တနေ့ကျရင်သင် ministry ကလူတွေလာရတဲ့ ministry ဖြစ်လာပါဘလို့လဲဆိုတဲ့မင်းရှိတဲ့အမှုတော်ဆောင်ဖြစ်တဲ့အတွက်မင်းရှိတဲ့အမှုတော်ဆောင်အသက်ရှိတဲ့အမှုတော်ဆောင်ဖြစ်တယ်မင်းမရှိတဲ့အမှုတော်ဆောင်ပေနေတဲ့အမှုတော်ဆောင်ဖြစ်တယ်ဒါတော့ဘုရားကမင်းရှိတဲ့လူနာကိုလူတွေပို့ဆောင်ပေးမယ်ကျွန်မကောင်းကြီးပေးတဲ့ယုံကြည်သူတွေသင်ရဲ့အသက်တာထဲမှာမင်းရှိတဲ့အခါမှာလူတွေအသက်မှုစီကိုလာကြလိမ့်မယ်ဒီစီမှာလာပြီးဆူတောင်းခံနေသူတွေပေါ်လာလိမ့်မယ်။ဒီမှာဘာယာဒူးပဲရှိရှိဘာယာဒူးပဲမရှိမရှိဒီမှာမင်းရှိရဲဆိုလို့ရှိရင်ဒီစီမှာလူတွေကလမ်းစီပြီးတော့လာပြီးဆူတောင်းခံလိမ့်မယ်။သင်ရဲ့ business တွေသင်ရဲ့လုပ်ငန်းတွေသင်သူတို့ရဲ့ကျန်းမာခြင်းတွေသူတို့ရဲ့မိသားစုရဲ့သူတို့ရဲ့လုပ်ငန်းတွေအတွက်သင်စီမှာလာပြီးတော့ဆူတောင်းခံလိမ့်မယ်။ညမင်းရှိတဲ့အတွက်ကြောင့်ပရိဇန်ဆရာယောဟန်မိရှိရဆိုကျွန်မဘလို့သိရယေရှုကိုယ်တိုင်ပြောလို့ဖြစ်တယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အငယ်35မှာရှင်ယောဟန်ခရစ်ဝင်အခန်းကြီး9အငယ်35အလုံးမဲ့တူတူကဖတ်ရယောဟန်ဒီလေချိုးညိ၍လင်းသောစီမီဖြစ်၏သင်တို့သည်သူအလင်း၌ခဏသာမွေ့လျော်ခြင်းဟာအလိုရှိကြ၏အာမင်ယောဟန်အဲ့ဘယ်သူကမပြောမယ်ယေရှုကိုယ်တိုင်ပြောတာဟယ်လိုတမီးနဲ့ပြေးွားတာဘုရားသခင်သိရလားအချို့လူတွေကလူတွေရှိတော့တအားမီးနဲ့ပြေးွားတယ်လူတွေရှိဆိုတအားခုဘာပုတ်တီလူတွေရှိဆိုရင်အရဘခိရီယန်တဘာဆယ်လူရှိဆိုတာအကျေလူရှိဆိုပြေးွားအဲ့မအိမ်မှာတခါမပြုတ်ဘူးလူရှိဆိုရင်တော့အယံဆောင်ရတယ်အာမင်အာမင်အိမ်မှာတော့တခါမှရောင်လို့တောင်တရားဟောချက်နားမထား No fire Hello
လူတွေကသင် fire ရှိတာကိုမသိပါစေနဲ့ဘုရားသခင်ကသင် fire ရှိတာကိုသိတဲ့လူဖြစ်ပါစေယောဟန်ကအမြဲ fire ဖြစ်နေယောဟန်ကလူရှိမှပဲ fire ဖြစ်တဲ့မှုတော်ဆောင်မဟုတ်လူမမြင်တဲ့နေရာမှာ kariba gadobriande fire ဖြစ်နေတဲ့မှုတော်ဆောင်ဖြစ် say fire fire hallelujahဖယားတို့လောင်နေတာအချိန်တိုင်းမှာလောင်နေတာအဲဒါကြောင့်ယေရှုကိုယ်တိုင်ပြောတယ်ဒီလူကတော့မီးနဲ့ပြည့်နေတယ်လို့ပြောတယ်တင်းကိုဖယားကဘယ်လိုပြောလဲအဲ့လူလားလူရှိစွာရန်တက်ကြွလူကိုရဆိုပြောင်းပြောင်းသွားတယ်သူမျက်နှာနှစ်ခုနဲ့လူဖြစ်တယ်အဲ့ဝန်းနေစရာကောင်းဒီမှာပြောတယ်ယောဟန်ဒီညှိထိုး၍လင်းသောစီမီဖြစ်တင်းတို့ဒီသူဤအလင်း၌ခဏတာမွေးလျောခြင်းဟာအလိုရှိ။အော်လူတွေတော်တော်များပြဿနာအဲ့ဒါဖြစ်တယ်။မီးမရဖူဘူးလားဆိုတော့ရဘူးတယ်။ဒါပေမဲ့ခဏပဲအဲ့ဒီမီးထဲမှာနေတယ်။ချို့လူတွေဝိညာဉ်တော်မီးနဲ့ experience ရှိခဲ့ဘူးတယ်။တစ်ချိန်လုံးက conference တခုအမေရီမီးထဲမှာခဏပဲနေခဲ့အခုမရှိတော့ဒီညမှာဘုရားကတည်းကပြန်ဖြည့်ပေးတယ်အဲ့ဒီမီးပြန်ရတဲ့ခါမှတင်ဟာဘယ်တော့မှအဲ့ဒီမီးပြန်မကုန်သွားကျမကောင်းကြည့်ပေးတယ်အဲ့ဒီမီးထဲမှာတင်ဟာဆက်သွားမယ်တင်းမီးတော့ကကြီးပင်းကြီးလာရမယ်ကြီးပင်းကြီးလာရမယ်မကုန်သွားရဘူး Lord set me on fire set me on fire hallelujahI want to burn for you, Jesus. Hallelujah. Kanada mwilio jane yao, Yeshu mjai. That's how Yeshu apure. Tino di, Kanada mwilio re. Fire re ma, mye mwilio re du pieba. Amen. Kalian, jamaru ma, lo chinsay di yam nyare. Jamaru, tira di yam nyare, to re jamaru.ဖျားတော့လေတကယ်လှုပ်ချင်စိတ်ရှိရဲ့။ဟာမေမိတ်ဆွေတိလာအဲ့ဒါမလုံလောက်ဘူးဖြစ်တယ်။ကျမတို့မှာကောင်းတဲ့အကျင့်တွေရှိရဲ့။ကောင်းတဲ့စိတ်နဲ့သဘောထားတွေရှိရဲ့။အဲ့ဒါလေးပဲမလုံလောက်သေးဘူး။ကျမတို့မှာကောင်းတဲ့ education တွေရှိရဲ့။ Christian education ကိုကျမပြော။ Christian education ရှိ။ကောင်းတဲ့ကျမ်းစာကျောင်းတွေ။ကောင်းတဲ့သင်ပေးနိုင်တဲ့ teacher တွေ။homeschooling ကိုခင်မဆိုမိဘတွေ homeschool ကိုသားသမီးတွေကိုထားတယ်မိဘတွေဒီထဲမှာကျွန်မပြောချင်တယ်ကိုသားသမီးတွေကျောင်းမှာဟိုသူတို့က chapel time နေရှိတယ်ကျောင်းမှာကျန်းစာသင်ပေးတဲ့အချိန်နေရှိကောင်းပါတယ်ဒါပေမဲ့ christian education alone is not enough မလုံလောက်ဘူးဖြစ်တယ် unifier မီးရောလို့ရယ်မိုးရှိကဖယားတို့အရင်လှုပ်ချင်စိတ်ရှိရယ်ဖယားလူတွေအတွက်လည်းသူဝန်တာရှိရယ်ဒါကြောင့်မဖယားလူတွေအတွက်သူကသူများအောင်တတ်လိုက်တယ်အဲကုတို့လူကိုတတ်လိုက်တယ်အဲဝန်တာရှိရယ်အဲဖယားသုံးလို့ရလားဖယားသူ့ကိုသုံးခြင်းနဲ့အတိုင်းတာအထိသုံးလို့ရလားဖယားသူ့ကိုနိုင်ငံတစ်ခုလုံးကိုဥဆောင်တဲ့လူအဖြစ်ဖယားသုံးခြင်းလားဒါပဲသူကပညာတော်တယ်လုံချင်းစိတ်ရှိတယ်စူးစားတယ်အလုတ်အရန်စူးစားတယ်သူလူတွေရှိတဲ့နေရာမှာသူရှိရယ်ဝင်တာမရှိဘဲနဲ့နန်းတော်ထဲမှာပြုံမွေနေတဲ့လူမျိုးမဟုတ်အလုတ်အရန်စူးစားတဲ့လူအလုတ်အရန်စူးစားတဲ့အမှုတော်ဆောင်တယ်ဂုဏ်ယူပါတယ်ဒါပေမဲ့မလုံလောက်ဘူးဖြစ်တယ်မလုံလောက်သေးဘူးအချင်းစာရိတ်ကအရန်ကောင်းတယ်ဂုဏ်ယူပါတယ်ဖြစ်တဲ့နယ်ဖယားဘုန်းတော်ထင်ရှားဖို့အတွက်ဒါပေမဲ့မလုံလောက်သေးဘူးဖယားတင်ကိုခေါ်တဲ့ level အထိလုံနိုင်ဖို့အတွက်ကြတော့မင်းနဲ့တင်တွေ့ဖို့မိုးရှိဦးဒါကြောင့်မလို့ဖယားကနည်းလေးစတော်ရခေါ်သွားတယ်သူကို surrender life ထဲမှာဖယားအသက်ရှင်ခိုင်းတယ်ဒါနဲ့တရက်မှာထွမြောက်ခန်းကြီးသုံးရောက်လာတဲ့အခါမှာလောင်နေတဲ့မင်းနဲ့သူ့ကိုတွေ့ခံတာဖြစ်တယ်အရင်နေရာမှာတရှင်တို့ဝိညာဉ်ရဲ့မင်းနဲ့သူတွေ့သွားပြီးတဲ့ခါမှာတော့သူ့ဘဝမတူတော့
ဝိညာဉ်တော်မင်းနဲ့တွေ့သွားပြီးတဲ့အခါမှာတော့ तू ဟာဖရာရခင်ရဲ့လူတွေကိုကယ်ထုတ်တဲ့လူတစ်ယောက်ဖြစ်လာ qualify ဖြစ်သွားပြီအဲ့ဒီအခါမှာတော့ तू ဟာ qualify ဖြစ်သွားပြီကျမဘုရားမှာလဲကျမယေရှုခရစ်တော်ကိုယားပြီးတဲ့အခါဖရာသားသမီးဖြစ်လာပြီဖရာတော့ကျမအရင်လှုပ်ချင်တာစိတ်အားကြီးရဲ့ကျမဧဝံဂေလိဟောရနေရာတိုင်းမှာလဲကျမပါတယ်ပြဇတ်ထဲမှာလဲကျမပါတယ်အကထဲမှာလဲကျမပါတယ်ကျမတယောက်တည်းအင်ဂျီအများကြီးနဲ့ဖရာကြောင့်သွား version မျိုးစုံဖြစ်တာအာရှာအင်ဂျီတစ်ခါအပြဇတ်ဆိုတစ်ခါအဆိုးဆိုတစ်ခါနော်တစ်ခုပြီးတစ်ခုလဲတာဖြစ်တယ်ခဏနေ volunteer လုပ်ရင်တစ်ခါ Sunday school မှာဝတ်ဖို့တစ်ခါရင်းတကြွတဲ့လူငယ်လေးတယောက်ဖြစ်တယ်အဲ့ဖရာသုံးလို့မရတကြွပြီမဲ့ဖရာကျမကိုခေါ်တဲ့ level ထိသုံးလို့မရအမေတည့်ရမှာဆရာဇော်လေးအောင်တို့မလေးရှားကိုရောက်လာဆရာကြီးဇော်လေးအောင်ရဲ့သင်္นานမှာကျွန်မသွားတက်ပြီးတော့ကောင်းငင်ကမင်းနဲ့ကျွန်မနဲ့တွေ့ဆုံအရှင်ဝိညာဉ်တော်ရဲ့မင်းကိုကျွန်မခံရပထမဦးဆုံးချိန်စပြီးတော့အခြားသောဘာသာစကားပြောလာအဲ့ဒီကမှတော့ကျွန်မဘဝမတူတော့ဘူးဖြစ်တယ်ကျွန်မဘဝမတူတော့ဒီတင်ပါရကြားခဲ့ပြီတန်ပါတိတိပြီးပြီ။အဲ့တည်းအတိနဲ့ဘာမှလုပ်လို့မရဘူးဆွေ။ယေရှုတော်လုပ်လို့မရဘူးဆိုသင်နဲ့ကျွန်မပူဆိုးတယ်။ယေရှုတော်ဝိညာဉ်တော်မင်းလို့တယ်ဆိုကျွန်မတို့ပူလို့တယ်။ကောင်းငင်မင်းနဲ့သင်ဒီညမှာ encounter ဖြစ်ဖို့လို့။ကျွန်တော်သင်ကိုကူညီပေးခြင်းနဲ့အဲ့ဒီကောင်းငင်ကမင်းနဲ့သင်ဒီညမှာ encounter ဖြစ်ဖို့ရယ်။ Hallelujah. Kibrada la masabrande karaba shamrande ko.အာမင်မိမရှိပဲတဲမှုတော့ဆောင်းလို့မရနတ်ဆိုးကမီးကိုပဲကြောက်တာဖြစ်တယ်နတ်ဆိုးအသင်ဒီဂရီပါရှိလဲမကြောက်နတ်ဆိုးနင်းထုတ်တဲ့ကစာတီဖီကိတ်ယူသွားလို့မရတရားစူရီကြောင်းစင်ထားတာနော်ဒါမလုံးနဲ့ဘူးလို့မရငါအမေဖေကဘသူနော်ဆိုဘတ်စာတီဖီကိတ်ယူသွားလဲမရငွေစင်းရင်ယူသွားလဲမရနတ်ဆိုးအသင်မင်္ဂလာဖြစ်တော့ကြောက်တာလည်းမဟုတ်မြောက်ကြားလေးဖြစ်တော့ကြောက်တာလည်းမဟုတ်နတ်ဆိုးဘာပဲကြောက်လဲဆိုဝိညာဉ်တော်ရဲ့မီးကိုပဲကြောက်တယ်တိုးတွေထဲမှာလူတွေကခยีသွားလို့ရှင်မီးကိုကင်သွားတယ်ဣသရေလလူတွေတိုးထဲမှာသွားတဲ့အခါဘုရားသခင်သူတို့ကမီးကိုရှေ့ကနေပြင်ဆင်ပေးတယ်အဲ့ဒီခါမှာဘေတရိတ်ဆံကမှဣသရေလလူတွေအနာကိုမချင်းလာတကယ်တော့တိုးကြီးမျက်မြင်ထဲမှာမိတ်ဆွေစဉ်းစားကြည့်ပါဒရိဆန်တွေကြားတွေချင်းသေးတွေဝန်တွေအများကြီးရှိတယ်ဒါပေမဲ့ဣသရေလလူတွေကအဲ့ဒီအရာတွေကြောင့်မပြည့်စုံဘူးဘာကြောင့်မလို့လဲဆိုဖယားတခင်ရဲ့မီးဝိညာဉ်တော်ရဲ့မီးကသူတို့ကိုဥဆောင်နေတယ်ဝိညာဉ်တော်မီးကတင့်ကိုလုံခြုံစေတာဖြစ်တယ်ယေဇကျေလခန်းကြီး28အငယ်14ကနေ16မှာလူစီဖာရဲ့အကြောင်းကိုကျွန်တော်တွေ့ရတယ်Lucifer ကဘာကိုကြောက်လဲကျမနဲ့တူကြည့်အောင်ပါယေဇကျေလခန်းကြီး28အငယ်14နဲ့16တင်းဒီဖြန့်၍လွမ်းမိုးသောခေရုဘိန်ဖြစ်လျက်နဲ့ငါအခွင့်နဲ့ဖျားသခင်ဤတန်ရှင်သောတောင်ပေါ်မှာနေရာကျ၍မီးတောက်သောကြောက်တို့တွင်သွားလာခဏလေ Lucifer ဘမှာသွားလာရလဲမီးတောက်သောကြောက်တော့မှတော့လာ။ဘာကြောင့်မလို့ဆိုတော့ဖယားသခင်ရဲ့ရှေ့မှာအမှုတော်ဆောင်တဲ့ခေရုဘိန်ဖြစ်တဲ့အတွက်။ဖယားနဲ့အနီးဆုံးနေရာဟာမီးရှိတဲ့နေရာဖြစ်တာ။သင်ဖယားနဲ့အရင်နီးတယ်ပြောပြီးမီးမရှိရင်တခုခုတော့မှားနေ။ Hallelujah. ဆက်ဖတ်ပါ။ဖွာသောနေ့မှဆ၍တဲ့အပြစ်ထင်ရှားသောနေ့တိုင်အောင်ပြုလေရာရာ၌စုံလင်လျက်ရှိ။တို့ရရင်ကုံသွဲခြင်းများပြသောအဖြစ်အတ္တမအမှုတို့နှင့်ပြည့်စုံ၍ပြတ်မာသောအဖြစ်ရောက်လေပြီထို့ကြောင့်ဆိုးရုပ်သောသူကဲ့သို့တင့်ကိုဖျားသခင်ဤတောင်ပေါ်ကငါနှင်ထုတ်မည်အိုလွန်မိုးသောခေရုဘေမိတောက်သောကြောက်တို့အထေကတင့်ကိုငါပယ်ရှင်းမည်ဖျားကသူ့ကိုဘလို့ဆုံးမသလဲဆိုရင်အပြစ်ပေးလဲဆိုရင်အဲ့ဒီမိတောက်ထဲကနေသူ့ကိုထုတ်ပလိုက်တယ်။အဲဒါမို့မီးမရှိတော့တာဟာကောင်းတာမဟုတ်အဆင်ပြေတာမဟုတ်
မီးတောက်ထဲကနေတင်ထွက်သွားတယ်ဆိုတင်ဖျားတော့မလောင်တော့ဘူးဆိုရင်တင်ဝိညာဉ်တော်ရဲ့မီးနဲ့လောင်နေလူမဟုတ်တော့ဘူးဆိုရင်အဲ့ဒါဟာအစင်ပြေတဲ့ဘဝမဟုတ်ဖျားရဲ့ဆုံးမခြင်းအပြစ်ထဲမှာရောက်နေလို့သာဖြစ်တာဒါကြောင့်ကျွန်မတို့မီးထဲမှာအမြဲသွားလာခြင်းနဲ့သူဖြစ်ရကျွန်မတို့သူငွေ78ကိုဆက်ဖတ်ပါငွေ78တန်အပြစ်ဒီများပြ၍ကုံတွေခြင်းအဓမ္မအပြင်တန်ရှင်းရာဌာနတို့ကိုညှဉ်းညူးစေသောကြောင့်တင့်ကိုမိရှို့ဖို့တင့်အလေ၌မိကိုငါညှိမိတင့်ကိုမြင်သောသူအပေါင်းတို့ရှေ့မှတင့်အင်းပြာကိုမြေပေါ်တို့ငါချထားမိဟာလေလုယအေးဒီမှာဘာပြောလဲဆိုဖယားခင်ရဆုံးမခြင်းကဘာလဲဆိုရင်တင့်ကိုရှို့ဖို့โอเคဒါဆိုရင်မိပြောင်းသွားတယ်အရင်တော့ကဖရားရဲ့မိကသူလဲ့လေသွားလာတဲ့မိဖြစ်တယ်။ဒါပေမဲ့အခုချိန်မှာတော့ဖရားရဲ့မိကသူသွားလာလို့မရတော့ဘူးဖြစ်တယ်။အဲ့ဒီဖရားရဲ့မိကသူ့ကိုရှို့ဖို့ဖြစ်လာ။သူ့ကိုဖျက်ဆီးဖို့ဖြစ်လာ။ဖရားရဲ့မိကသူ့ကိုဆုံးမတဲ့မိဖြစ်လာ။ဒါကြောင့်မလို့ယုံကြည်သူတွေဟာဖရားရဲ့မိနဲ့ပြည့်ဝတယ်ဆိုသင်ဟာစာရန်ကိုဆုံးမတဲ့သူဖြစ်လာ။တဲ့ဖယားရဲ့မင်းနဲ့ပြေဝရတဲ့သူဆိုလို့ရှိရင်စာရမဏေတဲ့နာကိုမလာရဲဘူးဖြစ်တယ်။ဘာလို့လဲဆိုတော့အဲ့ဒီမင်းကသူ့ကိုဆုံးမဖို့ရန်တော့ဖယားတဲ့ထားထားတဲ့မင်းဖြစ်တယ်ဆိုတော့ तू သိလို့။ Fire ။ Imagine တဲ့ကိုမြင်တော့သူအပေါင်းလို့ရှိမှသင်ပြာကိုမြေပေါ်မှာငါချထားမယ်။အမင်းနဲ့ပြေတဲ့လူကစာရန်ကိုပြာဖြစ်စေတဲ့သူတွေဖြစ်တယ်။ဒါကြောင့်မလို့စာရင်ကမင်းနဲ့ပြည့်တဲ့မှုတော်ဆောင်ကြောက်တယ်။စာရင်ကမင်းနဲ့ပြည့်တဲ့ခရိယံကိုကြောက်တယ်။တမင်းနဲ့လောင်သွားမှာကို तू ကြောက်တယ်။ဘာကြောင့်မလို့ဆိုအဲ့ဒီမင်းက तू သွာလာလို့ရတဲ့မင်းမဟုတ်တော့။အဲ့ဒီမင်းက तू ကိုရှို့ဖို့ तू ကိုဖျက်ဆီးဖို့ तू ကိုဆုံးမဖို့ရန်အတွက်ထားရတဲ့မင်းဖြစ်တယ်။ခန္ဓာလာပါရီယန္တလာပါစပရတလာခာ Oh God fill us with fire. Amen.ကျွန်တော်တို့ကမီးလောင်နေသူဖြစ်ချင်တယ်ကျွန်တော်တို့ကမီးလောင်နေသူဖြစ်ဖို့လိုတယ်မိတ်ဆွေဝိညာဉ်ရဲ့နေပဲအသင်သိဖို့ဆိုတာတင်မီးလောင်နေသူဖြစ်ဖို့လိုတယ်စာရမဏေကတင်ကိုကြောက်ဖို့ဆိုတာတင်မီးလောင်နေလူဖြစ်ဖို့လိုတယ်တင်နာမည်ဘုရားကျောင်းမှာရှိုံနဲ့မလုံတော့တင်ကိုလူတွေသိုံနဲ့မလုံတော့တဲ့အုံနောက်နဲ့အရင်ကြီးနေုံနဲ့မလုံလောက်တဲ့စားရအရင်တိနေုံနဲ့မလုံလောက်တဲ့ဘာတွေတိပြီးပြီလဲကျမကယူမဆိုင်ဖခင်လည်းကယူမဆိုင်စာရလည်းကယူမဆိုင်စာရနောင်ကိုထတော်မှာကျန်းစာပူတိရင်တိုံမှာတကယ်ပြောတာယေရှုလာပြီးဆုံးတဲ့ကစာရန်ကျန်းစာတွေနဲ့ပဲလာဆုံးတာအဲ့ဒါယေရှုရဲ့တဲ့ fire အဲ့ဒီ fire ရှိတဲ့ခါနတ်ဆိုးတွေကယေရှုစီလာပြီးတော့ဒူးထောက်ရတယ်။ကိုတော့ဘာဖြစ်လို့ကျွန်တော်တို့ဆုံးမဖို့ရန်တော့လာတာလဲ။မင်းဆိုးသေးတယ်မဟုတ်လားကိုတော့။ဘာကြောင့်မလို့လဲယေရှုရဲ့အထက် fire ကိုမြင်။ fire ကိုမတွေ့ခင်တော့ကနတ်ဆိုးတွေကယေရှုကိုမကြောက်ဘူး။သိလည်းမသိဘူး။နှစ်30လုံးလုံးယေရှုအနာကိုလည်းမလား။ယေရှုကြောင့်လည်းမဆုံးစမ်းနှစ်30လုံးလုံးယေရှုလိုတဲ့ ministry တွေမှာဘာမှမထူးချ fire ဒီတင်တာမှာ fire လို့ရမယ်ဆိုရင်အဲ့ဒီမိကတင်ကိုထူးချစေပါအဲ့ဒီမိရဖို့ရန်အတွက်ဘာလုပ်ရမလဲကျွန်တော်ကျမတို့တက်တာမှာဒီမိရလာဖို့ရန်အတွက်ဘာလုပ်ရမလဲမိရလာဖို့ရန်အတွက်ဆူတောင်းယုံနေမရဘူးဖြစ်တယ်ဆူတောင်းကြရင်အရင်အရေးကြီးပါတယ်။ဒါပေမဲ့ဆူတောင်းယုံနေမရဘူးဖြစ်တယ်။မီးဟာတောက်ဖို့ရန်အတွက်မီးတောက်ဖို့ရန်အတွက်ရစ်ပလင်လုပ်တယ်။ကောင်းငင်လာတဲ့မီးကိုခေါ်လို့ရတဲ့အရာကရစ်ပလင်ဖြစ်တယ်။အဲဒါကြောင့်အေလီယာကရစ်ပလင်တီးပြီးမှမီးခေါ်ဒါဖယားတခင်ကဝိပုယခန်းကြီး6မှာမှာခဲ့တဲ့အရာဖြစ်တယ်
အာယုံနဲ့မျိုးဆက်တွေဥမာရစ်ပလင်ပေါ်မှာရစ်ကောင်အများရန်ရှိရမယ်ထင်အများရန်ရှိရဒါမှပဲကောင်းကင်ကနေပြီးမီးဟာဆင်းသက်မယ်အဲ့ဒီမီးကိုဘယ်တော့မှမသိစေနဲ့ပြောပါမီးဘယ်တော့မှမသိစေနဲ့မီးလာဖို့ရန်အတွက်ရစ်ကောင်လိုတယ်ဆူတောင်းခြင်းတစ်ခုတည်းနဲ့မရဆူတောင်းခြင်းကဆက်ပြီးတော့မီးကိုလောင်စေတဲ့လေဖြစ်တယ်ဒါပေမဲ့ရစ်ကောင်ကပဲမီးကိုခေါ်နိုင်တာဖြစ်တယ်။ဒါဆိုမီးရလာဖို့တော့ဘာလုပ်ရမလဲ။ကျမတို့ရစ်ကောင်ဖြစ်ဖို့လိုတယ်။ Surrender life ဆိုရဲဖယားသခင်ကိုကိုယ့်ရဲ့အသက်တာကိုစက်ကတဲ့အသက်တာမှာအသက်ရှင်ဖို့လို။အမေကျမတို့တော်တော်များများကကိုကြိုက်တယ်လို့ပဲကိုအသက်ရှင်ကြတာများSurrender life ဆိုတာကရစ်ကောင်လိုပဲကိုဘဝတစ်ခုလုံးကိုဖယားကိုပေးထားတာကိုဘဝတစ်ခုလုံးကိုဖယားကိုမပေးတဲ့သူအပေါ်မှာဖယားစဉ်သက်လို့မရအဲ့ဒီလူဟာမီးမရနိုင်ဘူးဖြစ်တယ်ယေရှုခရစ်တော်ကဖယားဖြစ်လျက်နဲ့ပဲလေသူရဲ့ဘုံစည်းစိမ်အားလုံးကိုစွန့်ပြီးတော့မြေကြီးကိုလာတယ်လာတဲ့ခါမှာဗက်တိစန်ဆရာယောဟန်ရဲ့အောက်မှာဝန်ခံပြီးတော့နှိမ့်ချပြီးတော့ရေပတိဇံကိုခံတယ်။အဲ့ဒီခါမှပဲကောင်းကင်ဖွင့်လိုက်တာဖြစ်တယ်။သင်နှိမ့်ချခြင်းမိမိရဲ့မိမိတက်ဆွမ်းနိုင်ခြင်းနဲ့မိမိလုံနိုင်ခြင်းနဲ့အားလုံးကိုဖယားရှိမှချပြီးတော့ကိုရောကျွန်ုပ်ဘဝကိုယူပါကိုရောခြိုက်တယ်လို့သုံးပါကိုရောချီးမြှောက်ခြင်းလဲချီးမြှောက်ကိုရောကျွန်ုပ်နှိမ့်ချခြင်းလဲနှိမ့်ချကိုရောခြိုက်တယ်လို့လုပ်ပါကျွန်ုပ်ဟာကျွန်ုပ်အတွက်ကျွန်ုပ်အသက်ရှင်တာမဟုတ်တော့ကျွန်ုပ်ဒီခရစ်တော်နဲ့အတူတူသေပြီကျွန်ုပ်ဒီဒီနေ့မှအသက်မရှင်တော့ကျွန်ုပ်ရဲ့အထဲကနေကိုရောအသက်ရှင်ပါဆိုရလူရဲ့အတ္တအပေါ်မှာမီးရစင်တတ်တာဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်မီးကဇာတိတွေနဲ့ပြည့်နေခရိယန်တွေပေါ်စင်တတ်လို့မရ။ကိုကိုကိုတို့မသိတဲ့လူတွေပေါ်မှာစင်တတ်လို့မရ။ဝိညာဉ်တော်မီးရဲ့ဘဝတစ်ခုလုံးကိုဖယားကိုပေးထားတဲ့လူတွေအပေါ်မှာစင်တတ်မှာဖြစ်တယ်။အချို့လူတွေအရင်တော့ဖယားအသင်းဘဝကိုပေးခဲ့တယ်။ဒါပေမဲ့သင်ပြန်ယူလိုက်ပြီဖြစ်တယ်။ဒါကြောင့်မို့မီးပြောက်သွား။ဒါကြောင့်မို့တန်ရှင်တော်ဝိညာဉ်တော်မီးကလှုပ်ရှားလို့မရဘူး။ဒီစင်စားရဘာလို့ငါအရင်တုန်းကလိုမျိုးဝိညာဉ်တော်ရဲ့မျက်မှောက်တော့မခံစားဘာလို့ငါအရင်တုန်းကလိုမျိုးငါရဲ့လှုပ်ရှားမှုတွေမှာအသက်မပါတော့တာလဲဘာလို့လဲဆိုတော့တင်းရင်ရပိုင်ခွင့်နဲ့ပြန်ပြီးယူလိုက်လို့ဖြစ်တယ်တစ်ချိန်လုံးကဖယားကိုပေးခဲ့တဲ့တင်းရင်ဘဝကိုတင်းပြန်ပြီးတော့ယူလိုက်လို့ဖြစ်တယ်ဒီနေ့ဆာရာကြီးကဖယားအတွက်ဖြစ်တယ်ဆာရာကြီးကကျမအတွက်မဟုတ်ကျမဖယားခင်အတွက်ဖြစ်တယ်သင်ဟာဖယားခင်အတွက်ဖြစ်တယ်။တကယ်တော့ကျမတို့ဟာငရဲသွားမယ်သူတွေဖြစ်တယ်။အမယေရှုခရစ်တော်ဖယားကကျမတို့ကိုသူ့ရဲ့အသက်ကိုပေးပြီးကယ်တင်တဲ့အတွက်ကြောင့်ကျမတို့ဟာဒီနေ့အသက်ရှင်နိုင်တာ။ဒါကြောင့်မို့ကျမတို့ဟာကိုယ်တိုင်မရှင်ခရစ်တော်ဟာကျမတို့ရဲ့အထေကနေဆက်လက်ပြီးတော့အသက်ရှင်ဖို့ရန်အတွက်ဖြစ်တယ်။ကျမတို့အသက်ရှင်မယ်ဆိုလို့ရှင်အဲ့ဘဝကဘာမှမထူဘူးဖြစ်တယ်။အဲ့ဒီဘဝကအပြစ်သားတယောက်ရဲ့ဘဝအဲ့ဒီဘဝကငရေသွားမယ့်လူတယောက်ရဲ့ဘဝပဲဖြစ်တယ်။ဒါပေမဲ့ခရစ်တော်ကကျမတို့ကိုကယ်တင်တဲ့အတွက်ကြောင့်သူ့အတွက်ကျမတို့ပြန်လည်သက်ရှင်ရမယ်။ Holy fire. Hallelujah. ဖခင်ရဲ့စကားကိုအပြည့်အဝနားထောင်တဲ့အသက်တာဖယားသခင်ပြောတဲ့အရာကိုပဲလုပ်တယ်ဖယားသခင်ပေးလာပြီဆိုလို့ရှိရင်ခါတီးစရာပဲဖြစ်ဖြစ်နှစ်သက်စရာပဲဖြစ်ဖြစ်ဖယားနဲ့တူတယ်အဲ့ဒါ surrender life ဖြစ်တယ် surrender life ဆိုကိုကိုလိုချင်တာတွေပဲလိုက်ပြီးရွေးယူတဲ့ဘဝမျိုးမဟုတ် surrender life ဆိုဖယားအားလုံးပေးထားတဲ့ဘဝဖြစ်တယ်လူတွေဝေဖန်နေဆိုလဲဝေဖန်ပါစေလူတွေသဘောမကျလည်းမကြပါစေနဲ့ဒါပေမဲ့ကိုရောကျွန်တော်ပြောခိုင်းတဲ့အရာကျွန်တော်ပြောမယ်ကိုရောကျွန်တော်လုတ်ခိုင်းတဲ့အရာကျွန်တော်လုပ်မယ်ကိုရောကျွန်တော်ကိုသွားခိုင်းတဲ့နေရာကျွန်တော်သွားမယ်ကိုရောကျွန်တော်ကိုနေခိုင်းတဲ့နေရာမှာကျွန်တော်နေမယ် and surrender life ဖြစ်တယ်လူတိုင်းမနေနိုင်ဘူးဒါပေမဲ့အဲ့ဒီဘဝဟာဖခင်ကြီးမြတ်တဲ့လူတွေရဲ့စပြုတဲ့နေရာဖြစ်တယ်
ကြီးမြတ်တဲ့လူတွေဖခင်ရဲ့ရှေ့မှာကြီးမြတ်တဲ့လူတွေမင်းနဲ့လောင်တယ်လို့ဖခင်ပြောတဲ့လူတွေအားလုံးက surrender life မှာအသက်ရှင်နေသူတွေဖြစ်တယ်မောရှိသူရပိုင်ခွင့်နဲ့အားလုံးကိုဖခင်ရဲ့ရှေ့မှာ surrender လုပ်တယ်ဣသရေလလူတွေကောင်းမာတဲ့လူတွေဒါပေမဲ့အဲ့ဒီလူတွေနဲ့အတူတူခရီးသွားဖို့သူသဘောတူခဲ့တယ်ဘာဖြစ်လို့လဲဆိုဖခင်အတွက်ဖခင်သူ့ဘဝကို तू surrender လုပ်တယ်ဖခင်လူတွေကသူတို့ရဲ့ဘဝကိုဖခင်ကိုပေးတဲ့အတွက်ကြောင့်ဖခင်သူတို့ကိုချီးမြှောက်တာဖြစ်သူတို့ဘုံမှာဖခင်ကောင်းကင်လာတဲ့မိကဆင်းသက်လို့ရတာအချို့လူတွေမိကိုခေါ်ပေမဲ့ဖခင်မိရဲ့ဆင်းလာလို့မရဘူးဘာလို့လဲဆိုသူတို့ရဲ့ဘုံမှာဇာတိတွေပြည့်နေလို့ဖြစ်တယ်ဗတ္တိဇံစရာယောဟန်မိနိုင်သွားလာတဲ့သူဖြစ်တယ်ဖခင်ကဘုညင်တော်မိကသူ့ကိုပေးတယ်တကယ်လို့သူပထမဦးဆုံးချင်းเนี่ย400พญาเยอะตันเตยตั้วพี่นอกมาเปลี่ยนจ้าได้ปกกูဖြစ်တယ်ဘာကြောင့်မလို့လဲသူဘဝကိုလည်းပြန်ကြည့်ကြည့်လိုက်ပါဘုရားရဲ့မိဘာလို့ तू အသက်တာမှာနေရာယူလဲဆိုတော့သူ့ရဲ့အသက်ရှင်မှုကိုပြန်ကြည့်လိုက်ပါသူ့ရဲ့ lifestyle ကိုပြန်ကြည့်လိုက်ပါဘုရားမိတဲ့ပုံမှာဘာလို့နေရာယူလဲမယူလဲဆိုတာသင်ရဲ့ lifestyle ကိုပြန်ကြည့်ဖို့လိုတယ် But isn't your hand lifestyle ကိုကြည့်ကြည့်ပါရှမသက်ခရင်ခန်းကြီး3အငယ်4မှာမသက်3လေယောဟန်ဒီကလောအမွေးနဲ့ရက်တော်အဝတ်ကိုဝတ်လျက်ခါ၌တရေခပန်းကိုစီးလျက်ချိုင်းကောင်နဲ့တော၌ဖြစ်သောပြားရည်ကိုစားလျက်နေ၏ယောဟန်ကတိုးမှနေတဲ့သူတယောက်ဖြစ်တယ်သူနေခြင်းတဲ့နေရာမှာမနေဘူးမိတ်ဆွေစဉ်းစားကြည့်ပါမျိုးနဲ့တော်ဆိုတကယ်တော့ကျမတို့နော်ဣသရေလသားတို့ကဗတ္တိဇံစရာယောဟန်ရဲ့အိမ်ဆိုပြီးတော့ကျမတို့ရောက်ခဲ့တယ်။အဲ့ဒီမှာသူ့အဖေကယစ်ပရောဟိတ်ဖြစ်တဲ့အတွက်ကြောင့်သူကြွယ်ဝဗတ္တိဇံစရာယောဟန်ရဲ့အဖေကဇာခရီးယားအဲ့သူကစောင်းတွင်းမှာနေတဲ့အိမ်တအိမ်၊နွေမှာနေတဲ့အိမ်တအိမ်အဲ့လိုမျိုးရှိတာဖြစ်တယ်ဘယ်လိုဆိုအိမ်နဲ့တိဆောက်ပုံမတူအိတ်ခက်မှာရာသီဥတုဒဏ်ကာကွယ်ဖို့အိမ်ကတခါတည်းဆောက်အခုခက်လိုမျိုး AC တွေဟီတာတွေမရှိသေးဘူးအဲ့တော့အိတ်ခက်မှာကအိမ်ရဲ့ပုံစံကနေပြီးရာသီဥတုဒဏ်ကာကွယ်ရတာဖြစ်တယ်အဲ့တော့သူ့ရဲ့ပြောမယ်ဆိုသူမိဘတွေကချမ်းသာအင်ဂျီအိမ်ကောင်းနေနဲ့ယာဒူးလည်းရှိတယ်ပြောမယ်ဆိုရင်အတိုင်းဝိုင်းကလေးစားတဲ့မိသားစုမျိုးကလာတာ Noble မိသားစုဖြစ်တယ်လူတိုင်းကနှုတ်ဆက်ခြင်းတဲ့လူမျိုးလူတိုင်းကခခရရနဲ့လှုပ်ပေးခြင်းတဲ့လူမျိုးဖြစ်တာဒါပေမဲ့အဲ့ဒါတွေအားလုံးကိုထားပြီးတော့တိုးထဲမှာသွားနေတိုးထဲမှာမွေးကလေးကနေပြီးတော့အလူငယ်အရွယ်ကလေးဘဝကလေးနေတိုးထဲမှာသွားနေတာသူနေခြင်းတဲ့နေရာမှာမနေဘူးသူရဲ့ assignment ကတိုးနိုင်ဟစ်ကျော်တော့သူရဲ့အတန်ကားဖြစ်တယ်အဲ့သူနေရမယ့်နေရာကတိုးဖြစ်တယ်တဲ့ assignment ကတခုတင်နေကြတာတခုဆိုအဲ့လွဲကုန်မှာ surrender လောက်တာသူ့ဘဝသူဘာမှနေခြင်းလဲဆိုတာမရှိဘူးဘုရားတခင်သူ့ဘာမှနေစေခြင်းလဲအဲ့နေရာမှာသူနေတယ်ဝတ်တဲ့အဝတ်ကိုကြည့်ကလောက်အမွေးနဲ့ရက်တော့အဝတ်ကိုဝတ်လိုက်အဲ့ဒါမှအိတ်ခင်မှာသူ့ကြည့်လိုက်တာနဲ့ထူးခြားတယ်လို့လူတိုင်းကပြောတယ်ဘာဖြစ်ဆိုဘသူမှအိတ်ခင်မှာကလောက်အင်းကြီးမဟုတ်ဘူးယေရှုကကြည့်ဘူးလေမလားယေရှုကကြည့်ရခိုင်သူတို့ဘာဝတ်လဲကော့တန်နေဝတ်ကြတယ်ဘာရသေးဘူးဒီလောက်ပူတာအဲ့ဒီချင်းကာလာမဘသူကမှကလအုပ်အင်ဂျီဝတ်ပြီးအခုခက်လိုမျိုးဒီဇိုင်းဖက်ရှင်ထုတ်နေတာမျိုးမရှိအခုခက်ဝတ်ရင်တော့နည်းနည်းကြည့်ကောင်းရင်ကောင်းမယ်ဟလားဒါပေမဲ့အဲ့ဒီခက်မှာမဝတ်ဘူးသူတယောက်တည်းဖြစ်တယ်တိုးထဲမှာဘသူမှလည်းရှိုးပြရစရာလည်းမရှိပဲနဲ့အင်ဂျီယိုဘာလို့ဝတ်တာဖယားကငွေခိုင်းလို့ဖြစ်တယ်ကလောမွေးနေရတော့အင်ဂျီဝလိုက်ခါနိုင်တရေခပန်းကိုစီးလိုက်အဲ့နှစ်ခုစလုံးကဘသူဝတ်တဲ့အင်ဂျီလဲဆိုရင်ဓမ္မရဆိုစရုပ်တာဆောင်ခန်းကြီးတက်အငယ်ရှစ်မှာအေးလီယာဝတ်တဲ့အင်ဂျီဖြစ်တယ်ဖတ်ကြည့်ပါဓမ္မရဆိုစရုပ်တာဆောင်ခန်းကြီးတက်အငယ်ရှစ်သူတို့ကထိုးသူသည်ကိုနိုင်အမွေးများ၍တရေခပန်းကိုစီးသောသူဖြစ်ပါသည်ဟုလျှောက်ကြသောထိုးသူသည်တိရှိပိမြို့သားเอเลียဖြစ်လိမ့်မည်ဟုရှင်ဘုရင်ဆိုလျက်
ွက်ခဲတာအဲ့လိုမျိုးဖြစ်တယ်အမွေးများတဲ့အင်ဂျီပြီးတော့တရေခပန်းအဲလီယာရဲ့ဖက်ရှင်ဖြစ်တယ်ဒါသူကအဲလီယာရဲ့ဝိညာဉ်ကိုသိဆောင်တော်သူဖြစ်တယ်ယေရှုခရစ်တော်ကဒါကြောင့်မလို့ပြောတယ်ထိုသူကမင်းတို့စောင့်နေတဲ့အဲလီယာဖြစ်တယ်ဆိုတူရဲ့ assignment ကအေလီယာရဲ့ဝိညာဉ်ကိုသိဆောင်ပြီးတော့မြေကြီးကိုလာမှာအေလီယာဝိအေလီယာ spirit ကိုသိဆောင်နေဆိုတော့အေလီယာ fashion တော့ဝေးရဆီမဆာရာဘိတ်တဲ့ချင်းသိဆောင်နေဆိုဆီမဆာရာလိုဝေးရဒင်းကြီးကိုပြောတာမဟုတ်ဘူးယောက်ျားလေးတွေကထမိန်ဘလို့လိုက်ဝေးဝိညာဉ်ရဲ့ဝိယုံပြောတာhallelujah တမတူဘလောက်ထိတောင်မှတိကျလဲဆိုရင်အပြင်အင်ဂျီပါတခါလဲဝတ်တာ hallelujah ရှာခရပါအချို့လူတွေကဘိတ်သိချင်းလဲရကြနေစကတ်တူကလဲမစွန့်လွတ်နိုင်သူရဲ့အချို့ fashion တွေကိုမပြောင်းနိုင်အချို့သဘင်တွေကိုမညံ့နိုင်အချို့အင်ဂျီတွေကိုမပြောင်းနိုင်အဲ့လိုပြောလို့သဘင်ရှေ့ထားတာပါမဖြစ်ပါဘူးဒါမဲ့အချို့အတွက်ပြောတာဖြစ်တယ်အာမင်အဲ့တော့တင်ကအဲလီရှေအဲလီယာရဲ့ဝိညာဉ်ကိုသိဆောင်နေသူဖြစ်တယ်ဆိုရင်တော့သူ့ရဲ့ဝိညာဉ်သိဆောင်လို့သူနဲ့တူနေသူဖြစ်ရမယ်သူကသူဝိချင်အောင်သူမဝိကျွန်မပြောချင်တဲ့အရာသူ့ရဲ့ surrender life ကိုပြောတယ်ဖယားကိုဘယ်လောက်ထိသူပေးဆက်လဲဆိုဖယားသခင်ကသူ့ကိုအေလီယာကတော့ခေါ်တယ်လို့ပြောတဲ့အခါသူအခြားတယောက်ဖြစ်ဖို့မကြိုးစားအောင်ဖြစ်လာ။ငါဆလင်းဒီယွန်ပဲဖြစ်ချင်တယ်။ငါမိုက်ကယ်ဂျက်ဆန်လို့ဖြစ်ချင်တယ်။မရှိဘူး။ဖယားသခင်ရဲ့ assignment အတွက်သူ့ဘဝသူစက္ကထား။သူရဲ့အဝိစားကအစ။အဲဆိုလူတွေကသူ့ကိုကြည့်ရတယ်။အေလီယာနဲ့တူတယ်ဆိုတာတန်းသိ။နောက်ပဲသူစားတဲ့အစ။ကျိုင်းကောင်နဲ့တိုးနိုင်ဖြစ်တော့ပြားရည်ကိုစားလျက်နေကျိုင်းကောင် grasshopper lucas ဒီအစားစာတွေကမိတ်ဆွေကျမခုနလည်းပြောပြီးပြီ तू ကချမ်းသာတဲ့လူတစ်ယောက်ဖြစ်တယ်ဒီတပူကောင်းတဲ့အရာကိုစားလို့ရတယ်ဒီနှစ်မျိုးပဲတသက်လုံးစားတယ်ဒီနှစ်မျိုးပဲသင်ချက်သားဆိုတော့နေ့တိုင်းမစားနိုင်တည့်ဆိုဒီတက်တော့အမလီချက်သားကြီးပဲနေတိုင်းစားရတယ်ပြောတယ်လူရှိချက်ဥကြီးပဲနေတိုင်းစားရတယ်ဒီမဒီနှမျိုးပဲပြားရင်နဲ့ကျိုင်းကောင်ထမင်းလည်းမပါဘူးစပက်ဂက်တီလည်းမပါဘူးနမ်ပြားလည်းမပါဘူးအာနော်ခောက်ဆွဲလည်းမပါဘူးဆန်စည်းလည်းမပါဘူးရှမ်းခောက်ဆွဲလည်းမပါဘာမှမပါဒီနှမျိုးပဲပြားရင်ကျိုင်းကောင်အပ်ပယ်လည်းမပါဘူးအော်ရင်းလည်းမပါဘူးဂရိတ်စ်လည်းမပါကျမတို့ဆိုအသက်ရှင်နိုင်မှာမဟုတ်ဘူး။ကိုရောအမှုတော့မစားရနေပြီးတော့တော်ပြီ။အဲ့ဒါတော့မစားနိုင်။ကိုရောအားလုံးကောင်းတယ်ကိုရောဒီကျန်းစာကျောင်းမှာအစားတော့ပဲညံ့။ဒီကျောင်းမှာပြောတာတော့မဟုတ်ပါဘူး။ချိုးလူတွေချိုးလူတွေပြောတာ။ကိုရောအမှုတော့ဆောင်းတာအားလုံးကောင်းတယ်ဒါပေမဲ့အစားတော့သိမ့်မကောင်။ဒီဖျားကျောင်းဟာဒီအမှုတော့လုပ်ငန်းကအချို့တွေဝေးပဲအစားတော့ကသူတို့တော့ဘဝဖြစ်တယ်။ဒါမဲ့ဗတိဇန်စရာယောဟန်ကတသက်လုံးအစာရှောင်တာဖြစ်တယ်။အတူများနေရက်40အစာရှောင်တယ်။ရက်100အစာရှောင်ဗတိဇန်စရာယောဟန်မွေးကလေးကနေအစာရှောင်။နှမျိုးပဲစားတယ်။အစာသူ့အတွက်ဘဝမဟုတ်ဘူး။ကျမတို့အစာရှောင်ဖို့အရန်ခတ်တယ်။ဗတိဇန်စရာကမွေးကလေးကနေအစာရှောင်။ဒီလူကမမီးမစင်တဲ့ဘသူစင်တဲ့ယေရှုကဒါကြောင့်မလို့ပြောရဘယ်ဒီစင်စရာယောဟန်ကမီးလိုက်သွားလာတဲ့သူဖြစ်တယ် I can see his fire in his surrender life သူဘုရားကိုပေးတဲ့ဘဝဘုမဘုရားတကယ်မီးကစင်တယ်လို့ရ Hallelujah အကြောင်းမို့ယေရှုကကျမ်းစာတစ်ပိုဒ်မှာဒီလိုပြောတယ်မဿဲ7:18မှာအကြောင်းမူကယောဟန်ဒီမစားမတော့ပဲလာသည်ရှိတော့သူတို့ကဤသူသည်နတ်ဆိုးဆွဲသောသူပါတကားဟုဆိုကြ၏
ရောင်းရအောင်ဘလူတော်တက်ရှင်လေးဆိုယေရှုလေးတည့်ရတရွာလုံးတည့်ရတမြို့လုံးတည့်ရအစာမစားဘူးလေအစာအတွက်ကိုအသက်မရှင်တာပဲလာထမင်းဖိတ်ချွေးခြင်းလို့ဆို sorry ပါကျွန်တော်မစားဘူးအများရန်ပြောဘယ်တော့မှမစားဘူးစာအဲ့လိုလူမျိုးဖြစ် surrender life ဖြစ်ကျွန်တော်လူပြောလို့တင်းအစာမစားပဲနေပါလို့မပြောပါဒါဘုရားကင်းတင်းတောင်းဆိုခဲ့အစာရှောင်းတဲ့ရှောင်းကျမဝိညာဉ်ပါခင်ကဖခင်ကသူ့ကိုအသားတစ်မျိုးမစားဖို့အတွက်တောင်းဆို။ဝတ်တာဆရာအယံကြိုက်တာ။ဒါပေမဲ့ तू ရှောင်။အယံကြိုက်လုံးလို့ရှောင်။ဖခင်ကိုပေးတာ။မကြိုက်လို့မဟုတ်စားခွင့်မရှိလို့မဟုတ်ကြိုက်လုံးလို့ဖခင်ကိုပေးတာ။သူ့ရဲ့ fasting ဖြစ်တာ။ဆရာကြီးတီဘီဂျောရှွာငားနဲ့အမဲသားလားမသိမစားဘူး။မကြိုက်လို့မဟုတ်မတည့်လို့မဟုတ်ဖယောက်ပေး तू ကြိုက်တယ်ဒါမဲ့ तू ပေးတာဘာအတွက်လဲ तू ရဲ့ fasting ဖြစ်တယ် तू ဘဝမှာဖယားအတွက် तू ရဲ့ချိုးဖဲ့တဲ့အရာဖြစ်တယ်ယာကုတ်က तू မပေါင်ချင်ချိုးဖဲ့ခြင်းခံရတယ်လို့ပဲဒီနေ့သင်ဟောဘာချိုးဖဲ့ခြင်းခံရဖယားအတွက်ပြောတယ်အဲ့အရာမလုပ်ရစကူတော့အလုံး तू လူတွေအလုံးဂျေဇုတော့အောက်မှာလုံးလို့ရတာပဲမဟုတ်ဘူးလားအလုံးလို့ရတယ်ဒါမဲ့ fire ကိုမြင်လို့ခြင်းနဲ့ဆိုရင်ငါရဲ့တောင်းဆိုမှုကဒါဖြစ်တာ Can you give it to me? ငါ့ကိုသင်ပေးနိုင်မလားဖခင်ကိုသင်တောင်းတယ်ဖခင်နေခိုင်းတဲ့နေရာမှာနေတယ်ဖခင်ဟိုးခိုင်းတဲ့တရားကိုဟောတယ်သူဟောတဲ့တရားကနောင်တရကြလို့ကောင်းကင်နိုင်ငံတော်တည်လို့နေပြီမိတ်ဆွေသူအရန်ဟောခြင်းမှာတော့မဟုတ်လူတွေနောင်တရခိုင်းရအရန်ခတ်တဲ့ကိစ္စဖြစ်တာလူစကောအပြစ်ကိုမမြင်နိုင်တဲ့လူမျိုးဖြစ်တယ်သူများအပြစ်ကိုသာအရန်မြင်တတ်တာကိုပြစ်ကိုမြင်မော့အရန်ခတ်တယ်။ဒါပေမဲ့သူ့ရဲ့တရားဟောချက်ကအဲ့ဒါဖြစ်တယ်။ချမ်းသာခြင်းကြောင့်လည်းမပေါ။ကောင်းကြီးမင်္ဂလာကြောင့်လည်းမပေါ။အားလုံးနောင်တရခိုင်ရ။အဲ့ဒါသူ့ရဲ့ခေါ်ခြင်းဖြစ်တယ်။ယေရှုဟောတဲ့တရားနဲ့သူဟောတဲ့တရားမတူ။ဘာကြောင့်မို့လို့လဲ။ဖခင်ကသူ့ဒီအရာပဲပြောခိုင်တယ်။သူ့ရဲ့အလုတ်ကယေရှုလာမယ့်လမ်းကိုပြင်ဆင်ဖို့ရန်အတွက်ဖြစ်တယ်။သူပြောချင်တာသူမပြော။သူနေချင်တဲ့နေရာမှာမနေဘူး။သူဝတ်ချင်တဲ့အရာကိုမဝတ်ဘူး။သူစားချင်တာလည်းမစားဘူး။အဲ့လိုလူမျိုးပေါ်မှာမီးမကြိုက်ဘူးသူပေါ်မှာကြာမှာအဲ့ဒီလူကလောင်နေတဲ့မီးဖြစ်တယ်လူတွေကပြောတာမဟုတ်ဖျားကိုယ်တိုင်ကပြောတာအဲ့ဒီလူကလောင်နေတဲ့မီးဖြစ်တယ်ဒီကလူတွေမြင်တဲ့နေပယ်မှာပဲတရားလောင်မှာမဟုတ်ဖျားကိုယ်တိုင်မြင်တဲ့နေပယ်တိဖျားတဲ့တဲ့ကိုလောင်စေမယ် surrender lifeအာလုံးပေးတာ။ဒီမှာဟေရှာယဆိုရယ် prophet ကြီးစီဖျားခင်ကြွားလာ။ဖျားခင်ရဲ့ဖျားတခင်ရဲ့ကောင်းကင်ဖွင့်လက်တော်သူမြင်ရတယ်။တကယ်လို့သူဟာ prophet ဖြစ်နေပါလား။ဟေရှာခဏတင်း3 4 5 prophet ပြုတ်ပြီးပြီဖြစ်တယ်။ဒါပေမဲ့6ရောက်မှသူဖျားရဲ့ကောင်းကင်ဖွင့်လက်တော်မြင်။အဲ့ဒီကမှသူတဘောပေါက်နားလေသွားတဲ့အရာတစ်ခုရှိတယ်။အဲ့ဒါကတော့ဘာလဲဆိုဖယားသခင်ရဲ့အမှုတော်ဆောင်ဆိုတာဖယားသခင်ရဲ့ prophet ဆိုတာစကားပဲပြောရတာမဟုတ်ဘူးအသက်တာတန်ရှင်းမှုလို့အသက်တာမတန်ရှင်းဘူးဆိုရင် तू ဘာတွေပဲပြောနေပါစေဘာမှထူးခြားမှာမဟုတ် तू အဲ့ဒီယူပါယုံ तू မြင်တော့တယ်ဖယားရဲ့တန်ရှင်းခြင်း तू မြင်တော့တယ်ကောင်းကင်တပန်ရဲ့ဖယားသခင်ရဲ့နာမှာနေပြီးတော့ holy holyပြောနေကြအမသူတည်တော့ဖယားကဒီလောက်တောင်တန်ရှင်းတာငါငါဘာလို့ဒီလောက်တောင်ညစ်ညူတာအဲ့ဒီဖယားရဲ့အမှုတော်ဆောင်လို့ငါကပြောပြီအဲ့ဒီဖယားရဲ့နှုတ်လို့ငါကပြောပြီးတော့ငါရဲ့နှုတ်ကညစ်ညူနေပါလားဒီနေ့ဖယားလူတယ်တဲ့အမှုတော်ဆောင်ဖြစ်เสียမလို့ဖယားလူတွေဖြစ်တယ်ကျမတို့ကဖယားအတုံးပြုတ်မဲ့လူတွေမတန်ရှင်းခြင်းနဲ့တွားလို့မရမတန်ရှင်းခြင်းဟာဖယားသခင်ရဲ့ဘုန်းနဲ့ဘိတ်သိက်လာဖို့အတွက်အမြဲတမ်းစီတာတာဖြစ်တယ်။ကျမတို့အသက်တာမှာဝိညာဉ်တော်ရဲ့မီးလူတွေစီကိုပြန်လေကူးဆက်ဖို့ရန်အတွက်ကျမတို့အသက်တာထဲမှာမတန်ရှင်းခြင်းတွေရှိလို့မရဘူး။ဟိရှာယကဖယားကိုပြောတယ်ကိုတော်ကျွန်တို့ဒီမ
မတန့်ရှင်းတဲ့နှုတ်ရှိပြီးတော့မတန့်ရှင်းတဲ့နှုတ်ခမ်းရှိတဲ့လူမျိုးရဲ့အလေမှာကျွန်တော်နေရပါလားလူတွေဖယောင်းကို curse လုပ်ကြလူတွေဖယောင်းချိန်ဆဲကြသူတို့နိုင်ငံနဲ့နဲ့အစ်မပြန်နဲ့ဖယားခင်မကောင်းသူမိဘကိုဖယားပြန်ခေါ်သွားတာနဲ့ဖယားခင်မကောင်းဘူးသူအရင်ချစ်တဲ့ခွေးဆုံးသွားတာနဲ့ဖယားခင်ဘလို့လုံးလိုက်တာလဲသူအလုပ်ပြုတ်တာနဲ့ဖယားခင်ဘလို့လုံးလိုက်တာလဲညညူတဲ့နှုတ်ခမ်းရှိတဲ့လူတွေဖြစ်တာဣသရေလလူတွေအဲ့ဒီလူတွေကြားထဲမှာကျွန်တော်နေတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီတိုင်းပဲကျွန်တော်ကိုဘဝကိုဖယားအတွက်မပေးနိုင်ကိုစိတ်ကြိုက်ကိုကြိုက်တဲ့အခါကျရင်ဖယားကိုချီးမွမ်းတယ်ကိုမကြိုက်ရင်ဖယားကိုချိန်ဆကိုမနစ်သက်တဲ့အရာတွေကြုံရရင်ဖယားကိုအပြစ်တင်တယ်ကျွန်တော်တို့နှုတ်အလိုညညူပါလားအင်း surrender life မှာ surrender mouth လည်းဖြစ်ဖို့Hallelujah. အဲ့တော့ဘုရားကသူပါပြောလေဆိုရင်ကိုရောကျွန်တော်ရဲ့နှုတ်ကိုမီးနဲ့တိုးပေးပါ I need fire. ကျွန်တော်ရဲ့နှုတ်ခမ်းကိုရောရဲ့မီးလိုနေတယ်ကိုရောကျွန်တော်ရဲ့နှုတ်ခမ်းကိုရောမီးနဲ့လာတိုးပါဘုရားကတန်ရှင်းပေးမှပဲတဲ့အမှုတော်ဆောင်လို့ရမှာဖြစ်တယ်ဘုရားကတန်ရှင်းခြင်းတဲ့အပေါ်မှာတက်ရောက်မှပဲတဲ့ဘုရားကတော့ထီရောက်စွာလှုပ်ဆောင်နိုင်တယ်ဒါကြောင့်မလို့ဟေရှာယဟာမီးနဲ့တိုးပေးခြင်းခံရတဲ့ပရောဖက်ဖြစ်တဲ့အတွက်ကြောင့်ကျမ်းစာတွေမှာအံ့ဩပဲနဲ့နေမှုတွေများစွာသူခံရတယ်။သူ life of surrender life ဖြစ်လာတယ်။ဗတိဇန်စီယောဟန်ကမှကလအုပ်အင်ဂျီဝေးရတယ်။ဟေရှာယဘာအင်ဂျီမှမဝစ်ဖဲနဲ့လူတွေရှိကိုရှောက်သွားခိုင်းတယ်မရ။လူတွေအနေနဲ့ကြည်ရှိစရာဖြစ်တယ်။ဒါပေမဲ့သူအတွက်အဆက်ကွဲစရာဖြစ်တယ်။ဒါပေမဲ့သူကယူမဆိုင်သူဘဝသူဖျားရပေးတာဖြစ်တယ်။ရှက်စရာလည်းမလိုကိုလိုငါ့ကိုခေါ်ရဲဆိုဖျားခင်ကျွန်တော်ကိုခေါ်ရဲဆိုရင်ကျွန်တော်သွားမယ်။ဒီမှာဒီနေရာမှာမတည့်ရပြီတရားဟောတယ်။သဘောကျတဲ့လူရှင်လည်းရှိမယ်မရှိရင်လည်းမရှိဘူး။လက်ခုပ်တီးတဲ့သူရှင်လည်းရှိမယ်ခွန်အားရတဲ့သူရှင်လည်းရှိမယ်မရှိရင်လည်းမရှိဘူး။ဒါပေမဲ့ကျွန်မတီးတဲ့အရာကဖျားကျွန်မကိုခေါ်တယ်။အဲကြောင့်မို့ကျွန်မဒီနေရာမှာမတည့်ရနေရဖြစ်တယ်။အဲ့နီကိုမောင်တို့တဲ့ဟာ surrender life မှာအသက်ရှင်နေဆိုရင်လူတွေလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေတဲ့ရခေါ်ခြင်းအပေါ်မှာတဲ့ခိုင်ခိုင်မာမာမတ်တရရမှာဖြစ်တယ်။ဖယားကိတဲ့ကိုခေါ်လားမခေါ်လားပဲအရေးကြီး။ဖယားကိတဲ့ကိုပြောလားမပြောလားပဲအရေးကြီး။ဖယားကိတဲ့ကိုခေါ်ရဲဆိုရင်ဖယားခေါ်တဲ့အရာကိုလုပ်ပါ။အဲ့ဟိရှာယသူရဲ့နှုတ်ကိုမီးနဲ့တိုးပေးခြင်းခံတဲ့အခါမှာစပြီးတော့အတန်ကြားတယ်။ငါဖို့ဘယ်သူသွားမလဲ။မင်းနဲ့တင်ပြလာလို့ရှိရဖယားသခင်ကတင့်ကိုနောက်ထပ်နေပေတဲ့တခုပြီးတခုခေါ်သွားခြင်းနဲ့ဆိုတင်တိလာလိမ့်ဖယားကတင်သွားခြင်းနဲ့မအခုကဖယားကိုရင်တင့်ကိုဆေလွတ်တဲ့အတ္တဖြစ်လာဘေးချိန်မှာကြားမလဲဆိုမင်းနဲ့လောင်ပြီးတဲ့အခါမှပဲတင်ကြားမှာဖြစ်တယ်ဒီဝိညာဉ်ကြီးကမှနောက်ထပ်နေပေတခုတင်သွားတော့ဖယားကတဲ့ကို next level ကိုသွားခိုင်းမယ်အဲ့ဒီနေပေကတာ၍မြင့်မားတဲ့အခွင့်အာဏာရှိတဲ့နေရာအဲ့ဒီနေရာတာ၍လုံနိုင်တဲ့နေရာတာ၍ကျေဝန်းတဲ့နေရာတာ၍ကောင်းကြီးရှိတဲ့နေရာတာ၍လူတွေကိုကောင်းကြီးဖြစ်စေမယ့်နေရာလူတွေများစွာကောင်းကြီးဖြစ်စေတဲ့နေရာအမေအဲ့ဒီနေရာကိုမင်းနဲ့မပြည့်တဲ့လူတွေမသွားနိုင်မင်းနဲ့မပြည့်သေးတဲ့လူတွေမသွားနိုင်မင်းနဲ့ပြည့်တဲ့လူတွေကိုပဲဖယားကခေါ်တာဖြစ်တယ်အဲ့ဒီလူတွေကပဲ qualify ဖြစ်တယ်ဖယားရဲ့မီးကိုရတဲ့လူတွေကပဲဖျားသွားခိုင်းနေနေအောင်သွားဖို့ qualify ဖြစ်တယ်။ဘာကြောင့်မို့လို့လဲဆိုတော့သင်ပြောတဲ့တရားဟောချက်ကစာမဟုတ်။သင်ပြောတဲ့တရားဟောချက်ကစကားမဟုတ်။သင်ပြောတဲ့တရားဟောချက်မြန်မာစကားမဟုတ်ဘူး။အင်္ဂလိပ်စကားမဟုတ်ဘူး။မလေးစကားမဟုတ်ဘူး။ဂျပန်စကားမဟုတ်ဘူး။သင်ပြောတဲ့တရားဟောချက်ကအသက်ဖြစ်တာ။ကျမ်းစာပြောတဲ့ယောဟန်ခန်းကြီးတဲ့အငယ်တက်မှာအစဦးနိုင်နှုတ်ကပတ်တော်ရှိနောက်ကဘယ်လိုဖယားသခင်ဖြစ်တော့တင်ပြောမယ်စကားကဖယားရဲ့အသက်ဖြစ်တယ်တင်ကိုယ်ရင်ကအသက်မရှိဘဲနဲ့ဘာသွားပြောမှာလဲတင်ကိုယ်ရင်ကအသက်မရှိဘဲနဲ့ fire မရှိဘဲနဲ့လူတွေကိုဘယ် fire သွားပေးမှာလဲ unify ဒီမှာဖယားဟေရှာရဲ့နှုတ်ကိုတို့ပေးတယ်မင်းဒီတိုင်းစကားသွားပြောလို့
မင်းတော့ပြောဟေပြဲစကားပဲဖြစ်နေပါငါမင်းကိုဟေပြဲစကားပြောစေချင်တာမဟုတ်ငါမင်းကိုငါစကားပြောစေချင်တာငါရဲ့အသက်ကိုလူတွေရဲ့အထဲတွေကိုစေလွတ်စေချင်တာအဲ့မို့တဲ့ဟာမီးကိုလို့ရဟာလေလုယာရှာခလာဘရီဒါဖယားကန်တာကြမလို့မီးကိုစာငတ်စေချင်တယ်ကျမတို့သွေးမီးကိုရဖို့ surrender life မှာအသက်ရှင်စေခြင်းအရာအလုံးကိုထားခဲ့ပြီဖယားကရှိစေခြင်းတဲ့နေရာမှာဖယားကနေစေခြင်းတဲ့နေရာမှာဖယားလှုပ်စေခြင်းတဲ့အလို့ဖယားလှုပ်စေခြင်းတဲ့ပုံစံနဲ့လှုပ်တဲ့သူတွေကျမတို့ကိုဖြစ်စေခြင်းတဲ့ I surrender all to you I surrender all to you fire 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 ဒီကနေ့မှာဘုရားသခင်မီးရဘုရားသခင်စစ်ဆေးခြင်းနဲ့လာတယ်ဒီ surrender လုပ်တဲ့လူဖြစ်သလားမဖြစ်ဘူးလားဆိုတော့ဘုရားကမီးနဲ့လာပြီးစစ်ဆေးအကောင်ငယ်ကမီးလာတဲ့အခါမှာတခါတရံမှာပြဿနာတွေနဲ့အတူတူလာတတ်တယ်။ဒါရီလိုက်တငယ်ချင်းရှာဒရမေရှက်အဘီဒီနီကိုတော့မီးကန်နေကိုဆင်းရ။မီးကန်နေကိုပြစ်ချတာ။ဘာထွက်လဲ။ဖယားသခင်ယွန်ရှာမုန်တီးရဲ့ရုပ်ထုကိုကိုးကွယ်ခိုင်းလို့မကိုးကွယ်နိုင်။ဦးမချနိုင်။တစ်ချက်ပဲဦးချဟောပြောတာ။ဒါဆိုမိကနေမဆင်းရဘူး။မဟုတ်။ကျွန်တော်တို့ဖယားခင်လွေးပြီးတော့ဘေးအရောက်မှာဥမချောင်းဝင်မပြုတ်။ Surrender life ဖြစ်တယ်။ဖယားကိုကျွန်တော်ဘဝကိုပေးထားတယ်ပြန်မယူနိုင်။ကိုအသက်တော့လေဖယားကိုပေးထားတယ်ဘဝကိုပြန်မယူနိုင်။ကိုမိသားစုတော့လေဖယားကိုပေးထားတယ်ဘဝကိုပြန်မယူနိုင်။ဖယားကိုကျွန်တော်ဘဝကိုပေးထားတယ်အဲ့ဒါအပြီးဖြစ်တယ်။ပြန်မယူတော့။အဲ့တော့သူတို့ပြောတယ်။မင်းတို့ငါမပြတ်ဘူးဆိုမိကန်နဲ့ဆင်းရမယ်ဆင်းမယ်မိကန်နဲ့သူဆင်းသွားတယ်မိရလောင်းတယ်လောင်းလို့သူတို့ပြစ်ချတဲ့လူတွေမိအဟက်ခံရပြီးတော့တေးကုန်သူတို့သွားပြီးတော့တွင်းနောက်တွန်းချတဲ့လူတွေမိဟက်ပြီးတေးကုန်ဒါပေမဲ့ဒီလူတွေကမိထဲမှာဆက်ရက်နေမိထဲမှာဆက်ရက်နေကျမတို့ရောမိထဲမှာရက်နေအခုရန်ကုန်မှာတအားပူတယ်ရန်ကုန်မှာအရင်ပူလို့လူတွေရက်ခတ်ပြီးတော့နေရငါတို့နေနိုင်မလားဆိုပြီးတော့အရေးတဲ့မီးရမလားနော်နေရပူမီးရမလားဆင်မရအခုလည်းအဲ့လိုပဲဆိုပြောနေတဲ့လူလည်းရှင်းရှင်းပါပူရင်မနေနိုင်ဘူးဖြစ်တယ်လူကပူရင်ဒေါသတွေကထွက်လာအော်ဒီကလာမှာစိတ်ဆိုးစရာစကားတွေပြောရင်ခွန့်လွတ်အခြားကြောင့်မဟုတ်ရာတီဥဒုကြောင့်နော်ဒေါသထွက်ခြင်းလို့ထွက်တာမဟုတ်ရံပြစ်ခြင်းလို့ဖြစ်တာမဟုတ်ရန်ကုန်မှာတအားပူနေလို့အရင်ပူရမြန်မာပြည်မှာအဲ့ပူလာရင်လူကလေမပြောတင်နိုင်ပြောမလုပ်တင်နိုင်လို့အပူဘယ်သူမှမကြိုက်အဖေရကငါကိုစစ်ဆေးတဲ့အခါမှာစံစာမလေးပြောတယ်သင်တို့စစ်ဆေးတဲ့အခါမှာရွှေကိုစစ်တယ်လို့ပဲမီးနိုင်စစ်တယ်မခလေးတဲ့အာလာလာလာကောင်းငင်ရဖိုင်ယာတင်းဆိုပြီးတော့ကန်ထဲကိုဝင်သွားဖိုင်ယာဖိုင်ယာရဲ့မှာခဏရင်ရှိဖို့မလိုဘူးဖြစ်တယ်ဒါပေမဲ့ဖိုင်ယာရဲ့မှာဆက်နေဖို့လိုတယ်ငငယ်တော့ကျမတို့မီးလုံတဲ့အခါမီးလုံရင်လက်ကလေးဒီလိုလေးလှုပ်တယ်အဲ့နောက်ကတငယ်ချင်းတယောက်ယောက်မိသားစုတယောက်ယောက်ကနောက်တွန်းလိုက်ပြန်ဖြစ်သွားဟုတ်လားမဟုတ်လားမိအနာတော့နေနိုင်တယ်လေအထဲတော့ဘယ်သူမှမနေနိုင်စိတ်တအားစိုးတယ်နော်ငါ့ကိုတွန်းဟလာဘယ်ရငန်တင်ကိုအလိုဒီလိုလေးလှုံစေချင်တာမဟုတ်ဝိညာဉ်တော်မိကိုဒီလိုပဲလှုံချင်တာကျမတို့ဝိညာဉ်တော်မိလာပါလို့ပြောမယ်လှုံမဲလှုံချင်တာနဲ့နီနီရောက်သွားဘယ်နော်အကုန်လုံးမယူနဲ့တော့ဘောဘယ်နော်နည်းနည်းတော့လောင်ရပြီလေအဲ့ဒီအပိုင်းတော့မပေါက်ဖနက်ပဲလောင်ပါစေလက်တော့အလောင်မခံနိုင်ခြေထောက်တော့အလောင်မခံနိုင်ခေါင်းတော့အလောင်မခံနိုင်
အမေရှာရမီရှေဝေကမိကန်ထဲမှာအပြီးနေတာဖြစ်တယ်ခါတယ်ဟာလေလုယာမိကိုကြောက်တဲ့လူဖြစ်နေလို့မရစုံစမ်းခြင်းမိတယ်ဖခင်စစ်ဆေးခြင်းမိတယ်ကိုကြောက်လို့မရအဲ့ဒီမိတွေလာတဲ့အခါမှာဖခင်တကယ်မချိန်ဆဲနဲ့အဲ့ဒီမိတွေလာတဲ့အခါမှာဖခင်တကယ်တန်တရားမရှိနဲ့အဲ့ဒီမိတွေလာတဲ့အခါဖခင်ငါ့ကိုမချစ်တော်ဘူးလားလို့တန်တရားမရှိနဲ့အဲ့ဒီမိတွေလာတဲ့အခါဖခင်တကယ်ငါတို့လက်မကြည့်တော်ဘူးလားလို့တန်တရားမရှိအဲ့ဒီမိနဲ့မှာအေးအေးဆေးဆေးမတဆက်ရပါဖခင်တကယ်ငါတင့်ကိုမိမကျွမ်းသွားစေဘူးဖြစ်တယ်လောင်ပေမဲ့တင့်ကိုမိမညှိရဘူးအဲ့ဒီမိကတင့်ကိုဖျက်ဆီးတဲ့မိမဟုတ်ဘူးစာရမနဲ့လူစီဖာကိုဒါအဲ့ဒီမိကဖျက်ဆီးမှာတင့်ကိုတော့မဖျက်ဆီးဘူးဖြစ်တယ်သင်ဟာကောင်းကင်တမန်နေလို့ပဲမိတွေမှာသွားလာတဲ့သူဖြစ်လာလိမ့်မယ်ဟေရုဘိန်နဲ့လိုပဲမိနဲ့မှာသွားလာတဲ့အမျိုးဖြစ်လာလိမ့်မယ်ရှာခါပါပါတရားမိလောင်မင်းမဲမညှိရအောင်မိကိုနဲ့အောင်မှမဆွဲရအောင်ဟာလေလုယာ This fire cannot consume me Fire will burn me Hallelujah ကျွန်တော်ကိုလောင်ကျွမ်းစေမယ်ဒါမဲ့ငါ့ကိုမပျက်စီးစေနိုင်ဒါကြောင့်ဟေရှာ43အငယ်1မှာပြောတယ်ဟေရှာခန်းကြီး43အငယ်နှစ်မှာသင်ဒီရေကိုရှောက်သွားသောအခါသင်နှင့်အတူငါရှိမြစ်တို့ကိုရှောက်သွားသောအခါမနစ်မမွန်ရမိကိုချင်းနှင်းသောအခါလဲမလောင်ရမိရှံလဲမညှိရ Are you ready to be on fire? Hallelujah စစ်စေးခြင်းမိတွေလာတဲ့အခါမထွက်ပြေးနဲ့တန်တရာမရှိနဲ့အဲ့ဒီအရာတွေမြန်မြန်ပြီးပါစေလို့လည်းပြောစရာမလိုဒါရဘုရားသခင်ဟာတင့်ကိုအဲ့ဒီအရာတွေတဲကနေတေချာပေါက်ကဲနှုတ်မယ်ဘုရားဖြစ်တယ်အဲဒါပေမဲ့အရေးကြီးတာဘုရားသခင်ကိုမချိန်ဆနဲ့အရေးကြီးတာအဲ့ဒီအချိန်တွေထဲမှာလူတွေကိုသွားပြီးအကူအညီမတောင်းနဲ့အဲ့ဒီအချိန်မှာတည့်ရမျောလင့်ခြင်းကဘုရားသခင်ပဲဖြစ်ပါစေအဲ့ဒီမိထဲမှာဘုရားကတင့်ကိုပျက်စီးစေမှာမဟုတ်ဘူးအဲ့ဒီမိထဲမှာတင့်ကိုခံရက်စေခြင်းနဲ့မိထဲမှာဆက်ပြီးတော့မတ်တရက်စေခြင်းနဲ့အဲ့ဒီမိကတင့်ကိုပျက်စီးသွားစေမှာမဟုတ်အဲ့ဒီမိကတင့်ကိုသူ့ကိုပုတ်ချလာစေမှာအဲ့ဒီမိကတင့်ကိုပို့ပြီးဝိညာဉ်တော်နဲ့နှီးကပ်လာစေမှာအဲ့ဒီမိကပို့ပြီးတော့တင့်ပေါ်မှာဝိညာဉ်တော်လှောက်ရှားတဲ့လူတယောက်ဖြစ်လာစေမှာအဲ့ဒီမိကတင့်ကိုပို့ပြီးတော့ဘုရားဗိတ်သိက်တဲ့လူတယောက်ဖြစ်လာစေမှာရှာခဘဘာရှာခဘဘာShaka Baba, Shaka Baba, Riba Baba. Jema ye boda dare ma pye tanai ne chong ya de ka ma jema phaya de ke yon pye ko ro, jemi o ta ywe mi ne phye pe ba. Ho ro mi de ma jino wa ma long jwan twa nai mo. Pye tanai mi ya tin ko ma pye si sei nai mo. Pyo ba pye tanai mi ya nga ko ma pye si sei nai mo. Win yin no mi po law mo phit de. Hallelujah.ဒန်ယေလခန်းကြီးတော်ငယ်25နဲ့29မှာအဲ့ဒီဒန်ယေလနဲ့တငယ်ချင်းတွေကမိကန်တွေကိုချချင်းခံရတဲ့အခါမှာဒန်ယေလရဲ့တငယ်ချင်းတွေကဘာဖြစ်လာလဲဆိုတော့အဲ့ဒီထဲထဲမှာဘုရင်ကကြည့်လိုက်တော့သူတို့ကပြစ်ချ3ယောက်ပဲမဟုတ်ဘူးလားဘာဖြစ်လို့အခုချိန်4ယောက်ဖြစ်နေတာလဲမိနဲ့မှာဖရားရဲ့အတူပါရှိခြင်းတင်ရလိမ့်မယ်မိနဲ့မှာဖရားသခင်မျက်မှောက်တော်တင်နဲ့ပို့ပြီးနီးကပ်လိမ့်မယ်မိရမဖရားတကြီးရဲ့အတူရှိခြင်းကပို့ပြီးတည်တာလေးမယ်။တင်းအတ္တကြားထဲမှာအဲ့ဒီမိပြတဲ့ဖရားနဲ့မျက်နှာချင်းဆိုင်ဆုံတွေ့ရတဲ့အခွင့်ရလိမ့်မယ်။ဟာလေလုယာ။အဲ့ဒီကမာရီမိရဲ့ပတ်ဝန်းကျင်ကူးဆက်သွားတယ်။အဲ့ဒီမိရဲ့ပတ်ဝန်းကျင်ကူးဆက်သွားဘယင်ကူးဆက်သွားတယ်။နိုင်ငံကိုကူးဆက်သွားတယ်။ဟာလေလုယာ။ဖရားကအဲ့ဒီမိနဲ့ကျွန်တော်တို့ကိုလောင်ပေးခြင်းပြဒနာမီးရယုံကြည်သူအတွက်ဖြက်စီးတဲ့မီးမဟုတ်ယုံကြည်သူအတွက်ဗိတ်သိမ့်ခြင်းပို့ရမယ်မီးဖြစ်တယ်။ဒါကြောင့်မလို့ silence ကပြောတယ်ကိုတို့ကျွန်ုပ်ကိုစစ်ဆေး၍စမ်းသပ်တော်မူပါကျွန်ုပ်၏စိတ်နှလုံးအတွင်းသဘောကိုစစ်ဆေးတော်မူပါကိုတို့ကျွန်ုပ်ကို try me put me on fire silence ပြောတယ် put me on fire put me on fire လို့ပြောတယ်ကဝိညာဉ်တော်မီးသာမကောက်ကြိုက်တဲ့ fire နဲ့စစ်ဆေးလို့ရတယ်ကိုယ်တော့ကျွန်တော်ကိုစစ်ဆေးမယ်ဆိုစစ်ဆေးလို့ရတယ်။အဲ့ဒီစစ်ဆေးခြင်းနဲ့မှကိုတော့ကိုကျွန်တော်ပိုသိလာမှဖြစ်လို့ယေရှုတော်ချီးမွမ်းတယ်။ဟာလေလုယာ။ကိုတော့ဟာကြီးမြတ်တဲ့ဖခင်ဖြစ်ကြောင်းကိုပြဿနာတွေထဲမှာကျွန်တော်တွေ့ရတယ်။ကိုတော့ဟာအနာရောဂါငြိမ်းတဲ့ဖခင်ဖြစ်ကြောင်းကိုမကြမ်းမှခြင်းတွေထဲမှာကျွန်တော်တွေ့ရတယ်။
ကိုရောဟာထောက်ပံ့တဲ့ဘုရားဖြစ်ကြောင်းကိုကျွန်တော်လိုအပ်ချက်တွေထဲမှာတွေ့ရတယ်။အဲကြောင့်လိုအပ်ချက်တွေကြီးမားတဲ့အခါကျွန်တော်ကိုရောကိုချီးမားနေကိုရောဟာယေဟောဝါယေရဖြစ်တဲ့အစားကိုကျွန်တော်တွေ့ရမှာဖြစ်တဲ့အတွက်ကြောင့်ကိုရောကိုချီးမားနေကိုရောကိုကောင်းချီးပေးတယ် Fire ကျွန်မတင်းကိုပြောမယ်တင်းဟာပိုကြီးမားတဲ့စိန်ခုံမှုတွေနဲ့မတွေ့သေးဘူးဆိုတင်းဟာပိုကြီးမားတဲ့ဘိတ်သိက်ချင်းလာဖို့အစီအစဉ်မရှိသေးဘူးဖြစ်တယ်ပိုကြီးမားတဲ့အခက်အခဲနဲ့တင်းမတွေ့သေးဘူးဆိုပိုကြီးမားတဲ့ဘိတ်သိက်ချင်းမလာသေးဘူးဖြစ်တယ်အချို့လူတွေလက်မခံနိုင်ဘူးအဲ့ဒီ theology ကိုလက်မခံနိုင်တင်းဘာမှပိုကြီးမားတဲ့ဘိတ်သိက်ချင်းလာဖို့ရန်အတွက်ပိုတောင်းဝင်ယူရတယ်ပူကြီးမှပြဿနာဖြေရှင်းရတယ်ဒါပေမဲ့အဲ့ဒီအရာတွေကတင့်ကိုဖျက်ဆီးဖို့မဟုတ်တင့်ကိုပူဘိတ်သိပ်ဖို့ဖြစ်တယ်ပူကြီးမှဝိညာဉ်တော်မင်းနဲ့လောင်စီဖို့ဖြစ်တယ်အကျိုးအပြည့်ကိုရောဒါဆိုရင်ကျွန်တော်ကျမအဲ့ဒီမီးထဲမှာဘလောက်ကြာကြာနေရမှာလဲအဲ့မီးထဲမှာအကြာကြီးတော့မနေနိုင်ဘူးကိုရောရက်ခတ်နေနေပြောကိုရောဘလောက်ကြာကြာမီးထဲမှာဘလောက်ကြာကြာနေရမလဲဆိုမီးထဲမှာဘလို့ပုံစံနဲ့နေမလဲဆိုတာ ਨੇ ဆိုင်ဣသရီလလူတွေကအေဂုရုပြထွက်လာတဲ့ကတောထဲမှာဖခင်သူတို့ကိုစုံစမ်းတဲ့ကာလလေးရှိတယ်။အဲဒီစုံစမ်းတဲ့ကာလကိုသူတို့မခံနိုင်။ဖခင်ကတစ်ချိန်လုံး complain တက်တယ်။ဖခင်ကိုအမြဲအပြစ်တင်။အဲဒီကဖခင်ကနှစ်40မီးထဲမှာနေရတဲ့ကာလရှိသွားတယ်။မီးထဲမှာဖခင်ချီးမွမ်းပြီးနေမယ်ဆိုရင်သင်မိတဲ့ကာလတိုးလေယောဘဘုရားတခင်ကစုံစမ်းမှုစစ်ဆေးတဲ့ကာလရှိရယ်တန်းစားတယ်မှာအတိအကျပြောတာရက်30ကျော်လာမသိဒါပေမဲ့ तू ဟာဘုရားတခင်စပြီးချိန်သေးတဲ့အတွက်ကြောင့် तू ဘုရားစုံစမ်းတဲ့ကာလရှိသွားတယ်တကယ်တော့ချို့လူတွေဘုရားစစ်ဆေးတဲ့ကာလ2023ကုန်ကလေးကပြီးရမှာဒါပေမဲ့ तू ကမချီးမွမ်းနိုင်2024ထိပါလာYeah, ကျွန်မဆူတောင်းပေးတယ်။မိထဲမှာကောင်းကောင်းနေပါ။ချီးမွမ်းခြင်းနဲ့နေပါ။မိထဲမှာဖယားသခင်ကိုဆက်လက်ပြီးယုံကြည်ကြောင်းပြောပါ။ဖယားကိုဆက်လက်ပြီးအားကိုးကြောင်းပြောပါ။ Hallelujah. အဲဒီကမှာဖယားကမိထဲနဲ့တင်းကိုအမြန်ဆုံးထုတ်လာမှာဖြစ်တယ်။မိထဲထွက်လာတဲ့အခါတာမန်လူဖြစ်တယ်မထွက်ရအောင်။ကျွန်မကောင်းကြီးပေးတယ်တင်းတာမန်လူဖြစ်မထွက်ရအောင်။မြန်မာနိုင်ငံဟာတာမန်နိုင်ငံမဖြစ်ရမြန်မာနိုင်ငံဟာ fire ထဲမှာသွားနေရတယ်ယုံကြည်သူတွေဖယားတခင်ကိုကောင်းချီးပေးပါအပြစ်မတင်နဲ့ကြုံနေရတဲ့အရာတွေအတွက်မချိန်ဆနဲ့ဘယ်သူမှမချိန်ဆနဲ့ဖယားကိုမချိန်ဆနဲ့အဲ့ဒီအချိန်တွေထဲမှာဖယားတခင်ရဲ့လှုပ်လာမယ့်အရာတွေကိုချီးပွားမိဆောက်မှာမကြတော့ဘူးမြန်မာနိုင်ငံပြန်ထွက်လာတဲ့အချိန်မှာနိုင်ငံတကာကလာရောက်ပြီးလေးလာရတဲ့နေရာအထူးသဖြင့် no time မှုအတွက်လာပြီးတော့ဘိတ်သိက်ခြင်းဂလူတွေလာတန်းစီပြီးခံယူရတဲ့နေရာဖြစ်လာ Fire I stand on fire with faith I stand on the fire with praise I stand on the fire with praise Shaka ba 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 Hallelujah And about it, surrender life ဖြစ်တယ်ဘုရားကိုဘဝတစ်ခုလုံးပေးထားတဲ့လူဖြစ်တယ်တဲ့ယောက်ျားနတ်ဆိုးလိုပဲဖြစ်နေရင်လည်းဖယောက်ဆက်ပြီးဂျေဇူရောချီးမွမ်းမှာ။တဲ့မိမနတ်ဆိုးဆွဲတယ်လို့ဖြစ်နေလည်းဖယောက်ဂျေဇူရောဆက်ပြီးချီးမွမ်းမှာ။တဲ့သားသမီးတွေမူရင်ဆေးဆွဲနေလည်းဖယောက်ဆက်ပြီးဂျေဇူရောချီးမွမ်းမှာ။တဲ့ရဲ့ fire မကြတော့ဘူးဖြစ်တယ်။အဲ့ဒီမီးထဲမှာတဲ့ဟာဂျေဇူရောချီးမွမ်းနိုင်နေဆိုရင်တဲ့ breakthrough မကြခင်လာတော့မှာဖြစ်တယ်။တဲ့ဖယောက်ဘဝကိုပေးပြီးသားပြီးပြီပဲ။ဘာကြောင့်မလို့ဒီအမျိုးသားတွေတဲ့ကစိတ်ညစ်နေရတာ။ဘာလို့တင်တာတမီတို့တင်စိတ်ညစ်နေရလဲ။ဘာလို့တင်အချိန်နေအတွက်တင်စိတ်ညစ်နေရလဲ။ဘာလို့ဒီဘဝတင်မမပိုင်တော့တာ။တကယ်လို့ဒီဘဝကဖယားသခင်ဥစ္စာပဲဖြစ်တယ်။ဘာလို့ကိုပိုင်တယ်လို့မျိုးအသက်ရှင်တာလဲ။ဘာကြောင့်မလို့ကျမတို့လူတွေတယောက်ကတင်နေတဲ့လူကသူ့ကိုလာပြီးပါဆွဲရင်လည်းမသိဘူးဖြစ်တယ်။နှံရွက်ဆွဲရင်လည်းမသိဘူး။ပြန်စိတ်မစိုးဘူး။ဘာကြောင့်မလို့ဆိုသူကတည်သွားပြီဖြစ်တယ်။ဒီနေ့ကျမတို့ကလည်းတည်သွားပြီဖြစ်တယ်။ဖယားသခင်အတွက်အသက်ရှင်နေရ။ငါအတွက်အသက်ရှင်နေရမို့ငါယေရှုအတွက်အသက်ရှင်နေရ။ယေရှုငါအထက်နေအသက်ရှင်နေရ။ငါ့ကိုလှုပ်ခိုင်းတဲ့အလုပ်တစ်ခုချီးမွမ်းတဲ့အလုပ်ဖြစ်တယ်။ငါဖယားသခင်ဆက်ပြီးတော့ချီးမွမ်း။Fire!
fire come. Hallelujah. မိကရစ်ကောင်ပေါ်မှာပဲစင်တတ်မှာဖြစ်တယ်။နောက်တစ်ခုမိကဘုရားကိုရှာတဲ့လူတွေစီပဲစင်တတ်တယ်။တမင်တရားယေရှုသောချောင်းကိုဆောင်ငတ်တယ်လို့ပဲတောင်းတတယ်လို့ကျွန်တော်ရဲ့ဝိညာဉ်ကိုတော့တောင်းတာတယ်။ကိုတော့ငတ်လာပါ යි ဆိုတဲ့လူတွေမိုးရှေလိုမျိုးဘုရားသခင်ကိုတောင်းပေါ်မှာရက်40တော့ရှာတယ်ဘုရားတကယ်ပြောရင်ကိုရောကိုရောရဲ့မျက်နှာကိုကျွန်တော်မြင်ချင်တယ်။ဘုရားကံပြောရင်ငါ့မျက်နှာမြင်လို့ရှိရင်ဘယ်သူမှအသက်မရှင်ရ။တေလိုက်မယ်။ကိုရောတေးရင်တေးပါစေ။ကျွန်တော်ကိုရောရဲ့မျက်နှာကိုမြင်ချင်တယ်။ကိုရောမင်းကိုကျွန်တော်လိုချင်တယ်။ကိုရောမင်းမရှင်ကျွန်တော်အနတ္တဖြစ်တယ်။ကိုရောမင်းမရှင်ကျွန်တော်မှအသက်မရှိဘူး။ဒီလူတွေကျွန်တော်ဘာပြန်ပြောရမှာလဲ။ကျွန်တော်ဟေဘဲစကားကိုပြောချင်တာမဟုတ်ဂရိစကားကိုပြောချင်တာမဟုတ်မြန်မာစကားပြောချင်တာမဟုတ်ဒီလူတွေပြန်ပြောချင်တာဖယားစကားကိုပြောချင်တာကိုရောမင်းမရှိပဲကိုရောနဲ့မတွေ့ပဲကိုရောနဲ့ encounter မဖြစ်ပဲကျွန်တော်အသက်ရှင်လို့မရဘူးဒီမိုးရှီကတောင်ပေါ်တက်ပြီးဖယားနဲ့တွေ့ဖယားကလည်းသူ့ကိုငါ့မျက်နှာမြင်ရင်တေးမယ်လို့ပြောတာတော့မှသူမမှုဘူးဖြစ်တယ်ကိုရောမီးကိုကျွန်တော်ကိုယ်တော်မျက်နှာကိုကျွန်တော်မြင်ချင်တယ်ဟာလေလုယာထမယခန်းကြီး20အငယ်18ကနေ27ပါဖယားကန်သူ့ရဲ့လူဣသရေလလူမျိုးတွေကိုသူနဲ့လာတွေ့ဖို့ပြောတယ်သူနဲ့လာတွေ့ဖို့ခေါ်တဲ့အခါမှာဖယားကန်သူတို့ကိုစစ်စေတယ် fire သူတို့ကိုစစ်စေတယ်ပြောပါအောင်စစ်စေတယ်မိကမစစ်စေးပဲနဲ့မလာဘူးမိကစစ်စေးခြင်းနဲ့အတူတူလာတယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှင်မိုးချုံခြင်းလျက်ပြက်ခြင်းတဘိုးတန်မြည်ခြင်းမိကိုထွက်ခြင်းအဲ့ဒါတွေဖြစ်ပြီးတော့ဖះလာတယ်မြင်အောင်ကြည့်ပါဣသရေလလူတွေဘယ်လောက်ကြောက်မလဲမိုးချုံခြင်းမိကိုထွက်ခြင်းလျက်ပြက်ခြင်းတဘိုးတန်မြည်ခြင်းဖះတကယ်အဲ့ဒီပုံစံနဲ့လာအဲ့ဒီကမှအားလုံးကကြောက်တယ်အလုံးကပြောတယ်ကျွန်တော်တို့ဖယောင်းမတွေ့ပြရစေနဲ့မိုးရှိမိမငါတို့ကိုစားဖယောင်းတော့တွေ့ပါဖယောင်းတို့မရှာခြင်းမဖြစ်တယ်ဖယောင်းရှာရတာကြောက်ဖို့ကောင်းတယ်လို့ထင်တယ်ဖယောင်းရှာရတာပင်မန်းတယ်လို့ထင်တယ်ဖယောင်းရှာရဗိုက်စားတယ်လို့ထင်တယ်ဖယောင်းရှာရတာချွေးထွက်တယ်လို့ထင်တယ်ဖယောင်းရှာရပြင်းဖို့ကောင်းတယ်လို့ထင်တယ်ဖယောင်းရှာရအသက်ကုန်သွားရင်ဘယ်လိုလုပ်မလဲလို့ထင်တယ်ဒါကြောင့်ဖယောင်းတို့မရှာမောရှိမိမန်တော့ရှာပါ။အဲ့မောရှိကမရက်သွား။မောရှိကအဲ့ဒီလိုမျိုးလာတဲ့ဘုရားသခင်စီကိုဆက်ပြီးတိုးပြီးတော့ရှာတယ်။တိုးပြီးတော့ရှာတယ်။အဲ့ဒီဘုရားသခင်ရှိရဲ့လက်ပြတ်ခြင်းမိုးချုံခြင်းနဲ့ဝင်သွားတယ်။နောက်ဆုံးမှာဒီလိုလေးရေးထားတယ်ကျမ်းစာမှာ27မှာမောရှိမူကလူများတို့ဒီလေအဝေးနိုင်ရနေကြ၏။မိုးရှေမူကဖယားသခင်ရှိတော်မူရာထူထပ်တော်မောင်မိုက်တော်ချင်းကလေးဖယားကဘာမှရှိလဲဖယားသခင်ဘာမှရှိလဲထူထပ်တော်မောင်မိုက်မိတ်ဆွေအလင်းထဲမှာမဟုတ်ဘူးကျွန်တော်တို့ကြားပြတော့ဒါရောဖယားအလင်းဖြစ်တော်မူတိန်နေပေါ်မှာမဟုတ်ဘူးအဖြူတွေမဟုတ်ဘူးထူထပ်တော့မောင်မိုက်ဟာဘယ်ရကဲနောက်ထနေပေတခုဖြစ်တယ်အဲ့ဒီနေပေကစဉ်းစားကြည့်အမောင်ထဲမှာဘယ်သူမှမမြင်ရအလဲမှာလူတယောက်နဲ့တယောက်မြင်နိုင်အမောင်ထဲမှာမမြင်ရအမောင်ထဲမှာသင်မြင်ရတယ်ဆိုတာသင်အရေးရင်းနေလို့ဖြစ်တယ်အမောင်ထဲမှာနက်နဲတဲ့အရာတွေရှိတယ်အမောင်ဆိုတာဘာဖြစ်လို့မှောင်ချထားတာလဲပူပြီးနက်နဲလို့ဖြစ်တာလူတိုင်းမမြင်တဲ့အရာတွေထားတာတတ္တိရှိတဲ့လူတွေစာငတ်တဲ့လူတွေ Oh God send me on fire ကိုရကျွန်တော်ကိုမီးနဲ့လောင်စေပါကိုရကျွန်တော်ကိုမီးနဲ့လောင်စေပါကိုရမီးနဲ့မလောင်ဘဲနဲ့ကျွန်တော်အသက်မရှင်နိုင်Set me on fire. Set me on fire. အဲ့ fire ဆန်းနေတယ်လို့အဲ့လူတွေပဲလာနိုင်တဲ့နေရာဖြစ်တယ်။မှောင်မိုက်ထဲနိုင်ရှိတော့ဖေဟာ Jehovah Zephaniah
Jehovah Zephaniah, the Lord who hide. Phong ko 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 phong kwe tha de phaya. Tin ti la. Chuma ro ma ti. Nga o kho lo nga thu me soe phaya o be chuma ro ti. Ameri phaya tu ma ta ywe nat ne ne dimension shi ye. Ameri dimension o lu dai win kwe ma pe. Jehovah Zephaniah, ari maw mai ko maw mai ne phong kwe tha de tu a. Ame sa ngat de lu re ga mau mai nei na ma la sha le ora go twei chin ne ora chin lo ma chao bu ko ra ne myin ya bu yan twa mau mai de yo la ya le ma chao mau mai so pyatana ri yo poun saung ne mau mai so akhet khe ri yo poun saung ne myama pi ya mau mai de yo twa ni ya da ba me Jehovah Zephaniah di de ma myama nai ngan myong chi tu de yo be tu ma ma myin bu de de dimension ne atwei khan ma phit de mau mai dev tin twa ni ya de mai sui jama tin ko jesus ro chi mwan si chin Jehovah Zephaniah ne tin twi ya le phaya de kan tin ta kha ma ma myin bu de poun san ne tin twi ya le phaya de kan phong kwe tha da ma myin si chin lo ma ho sha si chin lo phit da ba ne yaw sha ma le phaya de kan mo lin da ne phaya de kan sha de ko ro ko ro ko twi chin de jama ro sha de su taung si we de ma phaya o sha de အမေစုတောင်းစည်းဝေးမှာတော့ကျမတို့မကျေနပ်နိုင်ဘာဖြစ်လို့လဲကျမတို့စုတောင်းစည်းဝေးမှာတောင်းတဲ့အရာတွေရဲနေသေးတယ်ကိုရောကျွန်တော်ညာလုံးပေါက်ကိုရောကိုရှာချက်တယ်ခိရတာဘာရီယာဒါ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 ချစ်တဲ့စုတောင်းခြင်းကစုတောင်းချက်တွေစုတောင်းချက်တွေရဖို့ပဲတောင်းတာမဟုတ်တော့ရဖို့လည်းအရေးကြီးပါတယ်ဒါပေမဲ့စုတောင်းချက်တွေကကုန်သွားပြီဒါပေမဲ့တင်ဖယားနဲ့ဆက်ရှိခြင်းသေးတယ်ပင်ဘုရားနဲ့ဆက်ရှိခြင်းသေးတယ်ဒါကြောင့်မို့တင်ဟာဆူတောင်းနေတာဖြစ်တယ်ခရရဘာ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 ဖြစ်လို့လဲဆူတောင်းခြင်းတင်ကိုဘုရားသခင်ကိုပို့တွေ့စေရလို့ခံစားဆူတောင်းခြင်းမြေဘုရားနဲ့နီးစပ်တယ်လို့တင်ခံစားရတယ်ဒါကြောင့်မို့တင်တောင်းနေတာဖြစ်တယ်ခေရဘာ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 ဆိုဘရန်ဒေကိုဘရန်ဒါလာဘာဆန်ဒါလာဘာကေဘရာဒါလာမစေခေဝိညာဉ်ရေးရမှာတင်ဟာလမ်းလျှောက်နေတာဖြစ်တယ်ဆူတောင်းခြင်းကဘုရားနဲ့ပို့ပို့နီးတဲ့နေရာကိုတင်ကိုလမ်းလျှောက်စေရီပဘာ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 ကဘရာဒေလာမစောခေလာ you are spiritual traveler တင်ဟာခยีသွားတဲ့သူဖြစ်တယ်ဝိညာဉ်ရမှာတင်စုတောင်းခြင်းနဲ့ခရီးသွားလို့ရတယ်အဲတော့တင်ဖယောင်းဆက်ရှာတယ်ကိုကိုွေခြင်းနဲ့ဖယောင်းရှာတယ်ကိုကိုွေခြင်းကဖယောင်းတကယ်မျက်နာတော်ကိုရှာခြင်းဖြစ်တယ်ဟိုလက်တော်ကိုရှာတာမဟုတ်ကိုရော I want to see your face show me your face God Leanda la ba gibranda la masanda le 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 rida da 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 rida la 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 rila la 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 hallelujah မိကိုလိုချင်တဲ့လူတွေကစာငတ်တယ်မိကိုလိုချင်တဲ့လူတွေကစာငတ်တယ်ရှောလမုန်တချင်းကသရိုသမီးလေးကစာငတ်တယ်သရိုသမီးအတွက်သရိုတော့စာငတ်တယ်ဘာပြောလဲဆိုငွေနှစ်ကနေလေးမှာသခင်နှုတ်ဆက်တော်နန်းခြင်းဖြင့်ကျမကိုနန်းပါစေကိုရောကြီးမြတ်တာသည်စပြည့်ထွက်သား၍ကောင်းပါ၏ဖယောက်သူရှာတယ်ရရဲ့မြစ်တောင်စပည့်ရထပူကောင်းတယ်လို့ပြောတယ်စပည့်ရေဆိုပါလေဒီလောကရဲ့အသင်ကိုပေးနိုင်တဲ့အကောင်းဆုံးအရာတွေဖြစ်တယ်ဒီလောကရဲ့အသင်ပေးနိုင်တဲ့ပျော်ရွှင်မှုတွေဒီလောကရဲ့အသင်ကိုပေးနိုင်တဲ့ရင်ခုန်မှုတွေဒီလောကရဲ့အသင်ကိုပေးနိုင်တဲ့ပြည့်စုံမှုတွေခြေနက်မှုတွေစပည့်ရကပုံဆောင်ဒါပေမဲ့သရိုသမီးလေးကပြောတယ်ကိုရောကိုရောရဲ့ချစ်ခြင်းကစပည့်ရဲ့ထပူကောင်းကိုရိုနဲ့တွေ့ဆုံရဖို့ဒီစပည့်ရဲ့ထပူကောင်းတယ်တမြင်နိုင်မှာလားမိတ်ဆွေလောကကြီးပြုံမွေ့စရာတွေထက်ကိုရိုကပူကောင်းတယ်ကိုရိုတငယ်ချင်းတွေရောက်ရှင်သွားကြည့်ဖို့ခေါ်နေကိုရိုဒါပေမဲ့ကိုရိုကျွန်တော်မသွားကိုရိုနဲ့အချိန်ယူဖို့ဆုံးဖြတ်တယ်ဘာလို့လဲဆိုတော့ကိုရောရဲ့ချစ်ချင်းကရုပ်ရှင်ထပ်ပူကောင်းကိုရောလူတွေကခยีတွေထွက်ဖို့ခေါ်နေတယ်ကိုရောဒါပေမဲ့ကျွန်တော်ခยีထွက်လည်းမပြောကိုရောမျက်မှောက်တော်မှာနေရတာပို့ပြောတယ်ပို့ပြီးတော့စိတ်လုံးရှာတယ်တမီးနဲ့ပြေးလာရင်လည်းမိတ်ဆွေရင်းသွားလူတွေနဲ့စကားပြောတာပြောစရာကောင်းပါပါဒါပေမဲ့ဖယားနဲ့စကားပြောတာလည်းပြောစရာမကောင်းတော့တင်းတို့ခยีသွားတာတွေပြောစရာကောင်းပါဒ
ဒါပေမဲ့ဖယားနဲ့တွေ့ရတာလောက်ပြောစရာမကောင်းကောင်းမလေးတွေချိုးပါတယ်ဒါပေမဲ့သခင်ကပို့ချော်တယ်ကောင်းလေးတွေမိုက်မှာပါပတ်စံရှိမှာပါဒါပေမဲ့ကိုရောလောက်မလှအောင်ဖြစ်တယ်သူတို့သမီးလေးကအဲ့လိုပြောနေတာကိုရောစပြည့်ရေထက်ကိုရောကပို့ကောင်းတယ်အရန်ကောင်းတဲ့ရုပ်ရှင်တွေလည်းကိုရောလောက်ဆွဲဆောင်မှုမရှိအရန်ကောင်းတဲ့မင်းသားမင်းသမီးတွေလည်းကိုရောလောက်မလှကိုရောပေါ်လာတယ်ဖယားဘောလို့ရှာတဲ့လူဖြစ်တယ်ဒီမင်းဒီတို့သမီးလေးပြောတယ်ကိုရောနိုင်မွေးချိုင်သောနတ်သားစီကဲ့သို့ကိုရောနာမတော်သည်တွန်းလောင်းသောနတ်သားစီဖြစ်ပါ၏ကိုရောရဲ့နတ်သားစီကအမွေးဆုံးဖြစ်တယ်ထို့ကြောင့်တို့သမီးကညာတို့သည်ကိုရောကိုချစ်ကြပါ၏ကျမကိုသွေးဆောင်တော်မူပါကျမတို့ဒီနောက်တော်တို့ပြေးလိုက်ကြပါမယ်ဟာလေလုယာဘုရားကံတင်ရှာပါလားမိတ်ဆွေဘုရားကံအလပဆုံးဖြစ်ရလားတင်တွယ်ဘတ်တမန်တော်ယောဟန်ဟာယေရှုခရစ်တော်တို့သူ့ဘဝကိုပေးထားတယ်သူ့ဘဝတစ်ခုလုံးဘုရားအတွက်ဆက်ကတ်သူကနိုင်ငံရဲ့အစိုးရရဲ့ဖန်ဆီးတဲ့ညှင်းဆဲတဲ့ထောင်ချတဲ့စီအိုရဲ့ထဲကျော်တယ်ညှင်းဆဲမှုအမျိုးမျိုးလို့လည်းမသေးဘူးမသေးလုံးတော့နောက်ဆုံးမှာပတ်မှုကျုံကိုသူ့ကိုပို့လိုက်တယ်အဲ့ကျုံကိုရောက်တဲ့အခါသူ့ကိုယူသွားပါစေတော့ဆိုတယောက်ထဲထားတယ်တယောက်ထဲနေတာမယူသွားဘူးဗျာဒိတ်ကျမ်းဆိုဗျာဒိတ်တော်ရဘာဖြစ်လို့လဲတယောက်ထဲရှိနေတဲ့အခါloneliness မခံစားဖယောက်သူရှာနေလို့ဖယားကဘေဘေးရောက်ရောက်သူရှာနေစီအိုရဲ့ရောက်သွားရင်လည်းဖယောက်မချိန်စဲဖယောက်ဆက်ရှာနေစဲပဲအဲ့လိုလူတွေဒီနေ့ဒီနေ့ဒီခေတ်မှာလိုနေအဲ့လိုလူတွေဒီနေ့ဒီခေတ်မှာလိုနေလူတွေခုခေတ်မှာအရင်စကားပြောတတ်တယ် lonely တအားဖြစ်တယ်ကျွန်တော်တအား lonely ဖြစ်တယ်ကျွန်မတယောက်တည်းအရင် lonely ဖြစ်တယ်အမေဆွေတင်တယောက်သေးလို့တင်ခံစားနေလို့ဖြစ်တယ်။ဘုရားသခင်ကြီးမျက်မှောက်တော်တင်တဲ့အတူရှင်။တင်ဘုရားသခင်ကိုရှာမယ်ဆိုရင်ဘုရားသခင်ကြီးမျက်မှောက်တော်တင်ရှာမယ်ဆိုရင်အဲ့ဒီမျက်မှောက်တော်တင်တော့အလပဆုံးလို့တင်ခံယူရဲဆိုရင်စပြည့်ရေတပိုကောင်းတယ်လို့တင်ခံယူရဲဆိုရင်တင်တို့ရှာမယ်ဆိုအဲ့ဒီမီးနဲ့တင်ကိုသူဖြည့်ပေးမှာဖြစ်တယ်။အဲ့ဒီမီးနဲ့ယောဟန်ဖြည့်ပေးခြင်းခံတဲ့အခါဗျာဒိတ်ကျမ်းပေါ်လာတယ်။ဟာလေလုယာ Hallelujah Shadala mare de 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 ဒီဖျားကြောင်လာတဲ့ခါဒီဘယ်နှယောက်ကဖျားကိုရှာတယ်ဒီနေ့ဒီ conference ဝင်လာတဲ့ခါဖျားနဲ့ဘယ်နှယောက်တွေ့ချင်လဲဖျားကကိုရောကျွန်တော်ရှာတယ်ကိုရောကျွန်တော်တွေ့ချင်တယ်ကျွန်တော်ကြားချင်တာပိုကောင်းတဲ့စကားတွေပဲမဟုတ်ကျွန်တော်ကိုရောကိုတွေ့ချင်တာကိုရောရဲ့တော့ထိချင်းခံစားချင်တာကျွန်တော်လိုချင်တဲ့အရာတွေအားလုံးချက်ကိုရောပို့လို့ချင်ပြောပါဦးကျွန်တော်လိုချင်တဲ့အရာအားလုံးထက်ကိုရောပို့လို့ချင်တယ်ဟာလေလုယာအာမင်မိစေတရားဖယောင်းရှာတဲ့သူဖြစ်မယ်ဆိုရင်ဘုရားခင်ကမရှာတဲ့လူကိုအတွေ့ခံမှာမဟုတ်ရှာတော့သူတွေ့လိမ့်မယ်ငါကိုရှာလို့ငါအတွေ့ခံမယ်ဒီလေအဲ့ဒီမိတော့ကိုရှာဖို့လိုတယ်ဘုရားခင်မိကိုရှာဖို့ဝိညာဉ်တော်ရဲ့မီးကိုရှာဖို့လိုတယ်။သင်ဘဝမှာတစ်ချိန်တုန်းကဝိညာဉ်တော်ရဲ့မီးနဲ့ပြည့်ခဲ့ပြီ။အဲမဲ့အဲ့ဒီမီးဆုံးရှုံးသွားတယ်ဆိုရင်သင်ဟာအလကားပဲဖြစ်တယ်။ဒီနေ့အဲ့ဒီမီးပြန်လိုတယ်။အဲ့ဒီမီးမရှိဘူးဆိုလို့ရှိရင်ကျမတို့ဘဝရပ်တန့်နေမှာဖြစ်တယ်။အဲ့ဒီမီးထဲမှာတစ်ခါပဲလောင်ရမှာမဟုတ်နေ့တိုင်းလောင်ရမယ်။အဲ့ဒီမီးထဲမှာအစင်သွားလာတဲ့သူဖြစ်ရမယ်။တမန်တော်လိုပဲနောက်ဆုံးဖယားကပြန်မခေါ်သွားမချင်း hallelujah ။ဖယားတကင်းရဲ့တကိုးတော်ဖယားတကင်းမျက်နာတော်ကိုကျမတို့ရှာရမယ်။အမေယေရှုခရစ်တော်သူရဲ့တရှင်စင်မှာနေ့တိုင်းမှာမနဲ့မိုးလေးတိုင်းမှာဖယားကိုရှာတယ်။အဲဒါမှမဟုတ်သူကမီးနဲ့ပြည့်တဲ့လူတယောက်ဖြစ်ခဲ့တယ်။နောက်ဆုံးချိန်ထိမီးနဲ့ပြည့်တယ်။ယေရှုခရစ်တော်တောင်ပေါ်တက်သွားပြီးတော့ဖယားကိတည်းမှာဆူတောင်ပြန်ဆင်းလာတဲ့ကသူ့ရဲ့မျက်နာတော့အလင်းထွန်းလာတယ်။လူတွေကသူ့ကိုမြင်တဲ့အခါမှတည်တယ်ကြီးမားတဲ့တကိုယ်တော်ခံလာရတယ်လူကခဏကြီးကိုငယ်လေးဆက်တော့ပါလူအပေါင်းတို့ဒီဖယားကြီးမဟာတကူတော်ကိုမြင်၍မိန်မတွေ့ဝေခြင်းရှိကြ යි ဘေးအချိန်မှလည်းမီးနဲ့ပြည့်ပြီးပြန်ဆင်းလာတဲ့အခါမဟာတကူတော်ရိုးရိုးတကူမဟုတ်တော့မဟာတကူ
hallelujah ကျွန်တော်တော့နည်းနည်းတော့ခေါင်းကိုက်တာချောင်းဆိုးတာတော့ပျောက်ရင်ကျေးဇူးတော့ချီးမွမ်းတယ်ဘုရားတကယ်မဟာတကိုးတော်စိန်လွတ်ချင်တယ်နည်းနည်းတဲ့အရာတွေဘုရားကပေါ်ပြခြင်းတယ်ကြီးမားတဲ့ဗိတ်သိက်ခြင်းတွေတောလောင်းခြင်းတယ်ကြီးမားတဲ့နောထမှုတွေဘုရားကလုံးတော်မယ်ကျွန်တော်ရဲ့ရှေ့ကနေတွားခဲ့တဲ့ဒူတွေကဘုရားရဲ့မီးကိုရှာခဲ့တယ်မောရှေဖရားရဲ့မီးကိုရှာခဲ့တယ်။အေလိယဖရားရဲ့မီးကိုရှာခဲ့တယ်။အေလိရှေဖရားရဲ့မီးကိုရှာခဲ့။ယောဟန်ဖရားရဲ့မီးကိုရှာခဲ့။ပေါလုဖရားရဲ့မီးကိုရှာခဲ့တယ်။ကျမတို့ရောကျမတို့ဘာရှာလဲ။တာမန်ခရစ်ယာန်တပုတ်ပဲရှာနေရလား။ကျမတို့နောက်မျိုးဆက်တွေကိုဘာထားခဲ့ပြီးမှာ။ကျမတို့ခေအကြောင်းတသက်ခံဘာအကြောင်းတသက်ခံမှာ။ကျမတို့အကြောင်းပြောရင်ဘာကိုတသက်ခံမှာ။ကျမတို့မှာမီးရှိကြောင်းတသက်ခံမှာ။ကျမတို့မှာစာရှိကြောင်းမတသက်ခံမှာ။ကျမတို့လုတ်ခဲတာတွေပဲပြောမှာလား။ဝိညာဉ်တော်လုတ်ခဲတာတွေကိုပြောမှာလား။တင်းကျမကဒီကေပဲဖရာတခေရဲ့တကိုးနဲ့သွားခဲ့တဲ့လူဖြစ်တယ်ဆိုထင်ရှားဖို့ရန်အတွက်ဒီနေ့မီးကိုကျမတို့စာငတ်ရမယ်။အဲ့ဒီဝိညာဉ်တော်မီးရောက်လာတဲ့အထဲမှာမတည်နိုင်တော့အဲ့ဒီဝိညာဉ်တော်မီးရောက်လာလို့ရှင်တဲ့အေဝံဂေလိဟောလိုက်မယ်အဲ့ဒီဝိညာဉ်တော်မီးရောက်လာတဲ့ဖိုးခပေးလိုက်မယ်အဲ့ဒီဝိညာဉ်တော်မီးရောက်လာတဲ့ပေးကမ်းလိုက်မယ်သင်တပေးကမ်းနေဆိုခက်ခဲတဲ့အရာမဟုတ်တော့ပေးကမ်းနေဆိုသင်လှုပ်ရှင်တဲ့အရာဖြစ်တယ်သင်အထဲမှာမခံမရနဲ့ကိုတော့ပေးခြင်းနဲ့ပေးခြင်းနဲ့ဖြစ်လာလိမ့်မယ်ဟာလေလုယာအဲ့ဒီမီးရောက်လာတဲ့ဟာတန်ရှင်းလိုက်မယ်အဲ့ဒီမီးရောက်လာလို့ရှင်တဲ့ဟာညှဉ်းညူးခြင်းနဲ့မတော်တော့ဘူးပြတယ်အဲ့ဒီမီးကတင်ကိုခံရနိုင်စေအဲ့ဒီမီးကတင်ကိုခိုင်ခန့်စေအဲ့ဒီမီးကနတ်ဆိုးကိုမောင်းထုတ်လိုက်မယ်အဲ့ဒီမီးကတင်နာကိုရန်သူကလာလို့မရတော့အဲ့ဒီမီးကတင်ကိုအခက်ခဲတွေထဲမှာဖျားကင်းနဲ့ပုံမနီးကဆေးလိုက်မယ်အဲ့ဒီမီးကိုတင်လို့ရဟာလေလုယာshakala varianda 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 tineni mio sangat de solution shi ne ma chuma ro su taw ya a lo me matte ya hallelujah chuma ro online a jine du re shi ne ga ni matte ya ya hallelujah di transfiguration conference a tin do life changing conference phit ba si tin bo bwa pyaung le ne conference phit ba si di conference ma phaya ye mi ne twei song ba si phaya ye mi ne twei song ba si phaya ye mi ne twei song ba si hallelujah